ောဇာတိ1968ခုနှစ်သဘောရလာပြီးတော့ဇေယျနေ့ည9:40မိနစ်အချိန်ရန်ကုန်တိုင်းဘုဒ္ဓထောင်မြို့နယ်ဘုဒ္ဓထောင်ကျောင်းကြီးအဆနုပ်စီရီတော်သဘူဥစ္စာဒီလောကမှာအောင်မဟာမုနိဘုရားဗုဒ္ဓပူဇနီယဘွဲ့တော်ဗုဒ္ဓဘုရားရခိတအသင်းဤရှင်ကျင်းမပူဇော်သောဓမ္မသဘင်ဝင်ခေါ်ကြအပ်သောခေါ်တော်ကမိခင်ဓမ္မဝရပါဠိတော်သက္ကရာဝင်တော်၌လာရှိသောဘုဘုတို့ကသောနာဖြစ်သည်စတ်တော်ဇဝတ္ထုကိုအကြောင်းပြုခြေခံတန်စားဆင်ခေါ်ကြအပ်သောအမေအိုရဲ့ဓမ္မအောင်လံအမြဲသောတရားတော်သိတဲ့ပါတရားနဲ့အမေကိုရဲ့ဓမ္မအောင်လာအသက်ကြီးတော်လည်းပဲထပ်တယ်လေဝရိယတရားကိုဆွဲကိုင်းပြီးတော့ဒီဝတ်ဒီသာသနာတွင်အစဉ်မြင့်တဲ့ချမ်းသာကိုရသွားတဲ့အမေကြီးတယောက်ရဲ့အကြောင်းကိုနာကြားကြည်ညိုပြီးတဲ့အချိန်မှာအလုံးစုံတို့ဓမ္မဆွေတော်မျိုးတော်များတကယ်တရားဓမ္မကိုအားထုတ်ကြိုးစားခြင်းလို့ဆိုရင်ကိုယ်တည်းလို့မရှိဘူးဆိုတာမျိုးသတိပေးတဲ့အနေနဲ့ဒီတရားဒီတရားနဲ့ဓမ္မဒါနပြုပါမယ်။ဒါကြောင့်တရားတော်ကိုခေါ်ကြမိမနာကြမိတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ကုံတော်တရားတော်မြတ်ရဲ့ကုံတော်သံဃာတော်မြတ်တို့ရဲ့ဂုဏ်တော်ကိုအာရုံပြုပြီးတော့ရှိခိုးကြတော့ပူဇော်လိုက်ကြရအောင်။ဒါကြောင့်အလုံးဓမ္မဆွေတော်မျိုးတော်များခိတ္တကဏ္ဍမြင့်သက်စွာဤတိုင်းပြောဆို၏။လက်တော်လေးတွင်ရှိမြတ်စွာဘုရားခြားထား။ရုပ်ဘက်ပူဇော်နေတဲ့ဘုရားတရားသံဃာယန္တမြတ်သုံးပါးရဲ့ဂုဏ်တော်များကိုအာရုံပြုပြီးတော့အတူတူပဲ။ဘုရားလုံးကြီးသဝပါဠိနံခသိညာ
ပေါင်းတရားကာလကြောင့်အသက်ရှင်ခြင်းသည်
ီဘဝဒီသဒ္ဒနာဤလည်းမှလာပြီးတော့အသက်ရှင်ခွင့်ရလိုက်တာဖြင့်မြတ်သောအသက်ရှင်ခြင်းမဟုတ်သေးပါဘူးဝရိယကင်းပြီးတော့အသက်ရှင်နေနှစ်တရာပဲနေရပါစေပရိသတ်မြတ်သောအသက်ရှင်ခြင်းဖြစ်ပါမြတ်သောအသက်ရှင်ခြင်းမဖြစ်သလိုပါပဲဒီဘဝကြီးထဲမှာအကြာကြီးနေသွားလို့ဝရိယကင်းပြင်းပြင်းထွေထွေနဲ့အသက်ရှင်တဲ့အချိန်မှာကုသိုလ်လုံးလည်းနေပါတခုမှမပြုခဲ့အကုသိုလ်တွေနေတာအချိန်ကုန်သွားတဲ့အတွက်ကြောင့်နဲ့အဲ့ဒီပုဂ္ဂိုလ်ရဲ့ပြန်ရလမ်းကရောပြိတ္တိအမြင့်ရောက်မလားအနည်းရောက်အနည်းရောက်အောင်မှာဟုတ်လားဒီဘဝရဲ့မှာလည်းမြတ်ပေါင်းတရားနေခွင့်ရတယ်မြတ်သောအသက်ရှင်ခြင်းမရာယုံနဲ့မကားပဲနဲ့ယုံနဲ့နဲ့အောက်တန်းကြတဲ့ဘဝကိုသွားရမယ်အသက်ရှင်ခြင်းဆိုရင်ခေတ်စကားနဲ့ပြောရင်ပြိတ္တလွမ်းလောက်ပါမလားမလွမ်းလောက်ဘူးနှစ်တရာဘာသွားပြီးတော့တန်ဖိုးရှာမလဲဟုတ်လားအေလိုနိဗ္ဗာန်တရားကာလကြောင့်ပြင်းပြင်းထွေထွေဝရိယကင်းပြီးတော့အသက်ရှင်တဲ့ပုဂ္ဂိုလ်ရဲ့အသက်ရှင်ဝင်ရခြင်းဒီပါတံဘုမမရှိတဲ့ယုံနေတဲ့အသက်ရှင်ခြင်းဖြစ်သလိုပဲဒီဘဝဒီသာသနာရဲ့မှာလူဖြစ်ခွင့်ရတဲ့အချိန်လူသားတရားရဲ့ထက်သန်တဲ့လုံလဝရိယတရားကိုမြင်းမြင်းမြန်မြန်ပြင်းပြင်းထန်ထန်အာရဘတော်အာရဘတ္တကအမြဲတမ်းအာထုံနေတဲ့ပုဂ္ဂိုလ်ရဲ့ဝရိယတရားကိုထက်လဲထက်တန်နေမြဲလဲမြဲမြန်နေပြင်းပြင်းထန်ထန်နေအမြဲတမ်းအာထုံနေတယ်ဆိုရင်အဲဒီလိုဝရိယတရားမြဲမြဲမြန်မြန်ပြင်းပြင်းထန်ထန်နေအာထုံနေပြီးတော့ဒီဘဝဒီသာသနာမှာတဏိတယတဏနဲ့တဏာယီတခဏလေးများအသက်ရှင်ခွင့်ရပါစေတဲ့ပရိသတ်အဲ့ဒီခဏလေးအသက်ရှင်ခွင့်ကခဏလေးလို့ဆိုတော်လဲပဲမြတ်သောအသက်ရှင်ခြင်းပါဤတော့ပရိသတ်အသက်ရှင်ခွင့်ရတာကြားတာမကြားတာနှစ်ရှည်တာနှစ်တူတာဒီပဓာနဟောရတာဟုတ်ဘူးပရိသတ်အသက်ရှင်ဝင်ရတာကြာတာမကြာတာနှစ်တော်တာနှစ်ရှည်တာသည်ပရဏာမဟုတ်ပါဘူးလူဘဝလူကန္နာရတဲ့အချိန်လူသားတရားရဲ့တဏ္ဍာမှာရှိရမယ်ထက်သန်တဲ့လုံသားဝရိယတရားတွေကင်းပြီးတော့အသက်ရှင်မယ်ဆိုရင်နှစ်တရာအသက်ရှိပါသည်အဲ့ဒီပုဂ္ဂိုလ်ရဲ့အသက်ရှင်ခြင်းဒီမြတ်သောအသက်ရှင်ခြင်းမဟုတ်သေးပါဘူးလူသားတရားရဲ့လုံးလဝရိယတရားတွေကိုထက်ထက်သာသာမြင်းမြင်းမြန်မြန်ပြင်းပြင်းထန်ထန်အမြဲတမ်းအထုကြိုးစားနေတဲ့ပုဂ္ဂိုလ်ရဲ့တခဏလေးပဲအသက်ရှင်ခွင့်ရပါစေအဲ့ဒီတခဏလေးကပရိသတ်အမြတ်ဆုံးနိဗ္ဗာန်အထိပို့နိုင်တဲ့အတွက်ကြောင့်နဲ့အဲ့ဒီတခဏလေးအသက်ရှင်ရတာကမှမြတ်သောအသက်ရှင်ခြင်းဖြစ်ပါလေဒီလောက်ပြောပြီးရင်ပြိတ္တိကိုကိုကိုဝေပန်လို့ရမသွားဘူးလားငါသည်လုံးလဝရိယတွေထက်သန်ပြီးတော့အသက်ရှင်နေတဲ့ပုဂ္ဂိုလ်လားငါသည်လုံးလဝရိယတွေကင်းပြီးတော့အသက်ရှင်နေတဲ့ပုဂ္ဂိုလ်လားရေလို့ကိုကိုကိုဆင်ញင်သုံးသပ်လိုက်ပြီးဆိုရင်ပြိတ္တိရေကိုရဲ့အသက်ရှင်ခြင်းဟာအမျက်ဖက်ပါနေတယ်အယုတ်ဖက်ပါနေတယ်ဆိုတာကိုယ်တိုင်ဆုံးဖြတ်လို့မရဘူးလားရတယ်ဒီတော့ပြိဿဘယ်ဘက်ပါသွားဟင်ဘယ်ဘက်မှမပါဘူးခင်ဗျာတပည့်တော်တို့ကအထက်လည်းမသွားခြင်းမို့အောက်လည်းမသွားခြင်းမို့အလင်မသကောစကပဲနေခြင်းပါဘယ်ဘက်မှမပါဘူးမို့လားကိုကိုကိုတော့မသိဘူးမို့လားအေးပြိဿတခါတခါကိုရှောက်နှမ်းနေတဲ့လံခကြီးကဘယ်ကိုသွားနေတယ်ဆိုတာတော့ဥတေရမသိဘူးဆိုရင်ကိုယ်ကိုယ်ကိုရည်စရာကြီးဖြစ်မနေဘူးလားဒီတော့ပြိတ္တရေမိမိဟောရင်လူဘဝရတဲ့အခိုင်အလီကချိန်ပြီးတော့ကြည်နိုင်စမ်းမှာလူဘဝဆိုတဲ့ရာခဲတဲ့ဒုံတစ်ပါးတရားကိုလည်းမိမိတို့ရနေတယ်ရနေတဲ့အချိန်ကြည်နိုင်ပြန်တော့ဂေါရမမြတ်စွာဘုရားရဲ့သာသနာတော်တွင်မှာဘ
ဖယားရှင်သတ္တတင်ရှားမရှိပေမဲ့ပရိသေဖယားရဲ့ကိုယ်စားမံကန်တဲ့တရားတော်ရဲ့အစောအမရီသာသနာကြီးနဲ့တည်တံပြီးတော့လူဖြစ်ခွင့်ရနေတာလူလည်းဖြစ်တဲ့သာသနာနဲ့ရောကြုံမနေဘူးလားလူဖြစ်ခွင့်လည်းရနေတယ်သာသနာကြီးနဲ့လည်းကြုံတွေ့ခွင့်ရနေတယ်သာသနာကြီးနဲ့ကြုံရတော့လည်းပရိသေကိုယ်တိုင်ကဟောဒီသာသနာထွန်ကားနေတဲ့ဟောဒီနိုင်ငံမှာလူဖြစ်ခွင့်ရနေတယ်နိုင်ငံရဲ့လူမျိုးရဲ့ဘဝရဲ့ဆင်းရဲချမ်းသာကိုဒုပရိသတ်ဘာရင်းနဲ့ဘလို့ပဲပိုင်ပြီးတော့ပြောပြောအခုကိုရနေတဲ့ဘဝကတော့တကယ်လူသားတယောက်ရဲ့မြင့်မြတ်တဲ့ဘဝကိုကောင်းကောင်းကြီးရမနေဘူးလားအကယ်၍တို့ကရမပေါင်းတော်ကောင်းနေလူဖြစ်ခွင့်တော့ရပါရဲ့သာသနာထောက်ကားတဲ့ဟောဒီခင်မနဲ့လူဖြစ်ပါရဲ့သို့တော့သာသနာမရှိတဲ့နိုင်ငံမှာများသွားပြီးတော့လူဖြစ်နေမယ်ဆိုရင်သာသနာကြီးနဲ့အခွင့်အခါကြုံတော်လဲပြိဿယသာသနာနဲ့ထိတ်တိုက်တွေ့နိုင်ရလားမတွေ့နိုင်ဘူးဒါကြောင့်အခွင့်ကောင်းကတော့ဒုပြိဿလက်ထက်အကုန်ရမနေဘူးအကောဆွေကြောင့်အကျိုးခွဲခြားတတ်တဲ့လူသားတယောက်လည်းဖြစ်နေတယ်အကောဆွေကြောင့်အကျိုးရင်းနဲ့ဆုံးပါနေတယ်မြတ်စွာဘုရားရဲ့သာသနာထွန်းကားတဲ့ဒီနိုင်ငံမှာလည်းလူဖြစ်ခွင့်ရနေတယ်သာသနာတော်တွေမှာလည်းလူဖြစ်ခွင့်ရနေတယ်အကြောင်းကောင်းလေးပေါင်းမိပါလျက်ကဲ့နဲ့ကိုယ့်ရဲ့လုံလဝရိယတရားတွေထက်တသာသံပထားလိုက်ဖို့ဆိုရင်အကျိုးကောင်းတွေရသင်ပါလျက်ကဲ့နဲ့မရဘဲနဲ့လွယ်သွားမယ်ဆိုရင်နဲ့မမြင်ရသေးတဲ့အနာဂတ်ကိုကြိုတွေးကြည့်စမ်းငါဒီလိုအကျောင်းကောင်းကောင်းနဲ့ပေါင်းဆုံပြီးလူဘဝရဖို့နောက်ထပ်မျှော်လင့်ခွင့်ရှိသေးရဲ့လားလို့ကြောက်တတ်မယ်ဆိုရင်စဉ်းစားဖို့မကောင်းဘူးလားကောင်းတယ်ပြိဿအခုဘလောက်အကောင်းတွေရနေကဲပြိဿအကယ်၍ဒုပရိသတ်ဤရလိုနေရဟုတ်လားအဲ့ဒီအာရကဘာမှာလူသွားဖြစ်သာသနာမြတ်စွာဘုရားပွင့်တဲ့ခေတ်ကြီးထဲမှာလူဖြစ်တာမှန်တော်လေဘုရားသာသနာမရှိတဲ့နိုင်ငံမှာလူဖြစ်သွားပြီဆိုရင်ပရိသတ်သာသနာနဲ့အဆက်တဲ့အကျင့်အလုပ်လုပ်လို့ရပါမလားမရဘူးဟုတ်လားဒါကြောင့်အလုံးကောင်းတဲ့အခွင့်အရေးတွေကိုယ့်လက်ထဲမှာရှိမနေဘူးလားရှိနေတယ်မိမိတို့ရဲ့လက်ထဲမှာအလိုကောင်းတဲ့အခွင့်အရေးကောင်းလေးရပြီရညာတော်လေဝရိယကင်းပြီးတော့ပြင်းပြင်းထန်ထန်ကြီးနဲ့အသက်ရှင်နေမယ်ဣဒ္ဓါစာကကာမဂုဏ်ခံစားကပြုကပါကနဲ့ဒီလူ့ဘဝမှာနေတိုင်းပြီးတော့ပြန်ထွက်သွားမယ်ဆိုရင်ပြိတ္တရေလူဖြစ်ရတာတန်ဖိုးရှိဖို့နေနေသားသာအပေလေးပါးကိုသွားဖို့ရာအတွက်ရိတ်ခါနာစုသာနဲ့တော့တူသွားတတ်ပါလေမဟုတ်ဘူးလားဒီတော့လူဘဝကနှမျိုးပဲရှိတယ်ကုသိုလ်ရရင်ရမရရင်အကုသိုလ်ပဲဒီတော့ကုသိုလ်ရတဲ့လမ်းကြောင်းမှမရှောင်မိသမျှပြိဿရေဘယ်လမ်းကြောင်းမှရောက်မှာအေးအပေအတွက်ရိတ်ခါနာရှာသလိုကြီးဆိုရင်မရှုံးဘူးလားဒီတော့ပြိဿဒါနကောင်းမှုမှာပဲဖြစ်ဖြစ်သီလကောင်းမှုမှာပဲဖြစ်ဖြစ်ဘာဝနာကောင်းမှုမှာပဲဖြစ်ဖြစ်ဒါကဘာသာရေးနဲ့ပတ်သက်တဲ့သက်ဆိုင်တဲ့တိုင်းရိုက်စကားဒီလောကီပညာရေးမှာပဲဖြစ်ဖြစ်စီးပွားရေးမှာပဲဖြစ်ဖြစ်လူမှုရေးမှာပဲဖြစ်ဖြစ်ယာတုဂုံသိနဲ့ရှားတဲ့နေရာမှာပဲဖြစ်ဖြစ်နေရာတကာမှာပြိဿယသိကြတာတစ်ခုကတော့ဝရိယသည်ရှည်ဆုံးကပါပဲဝရိယမရှိရင်ပညာသင်နေတဲ့ကျောင်းသားတွေရောပြိဿကြီးအဆင့်တန်းမြင့်တဲ့ပညာရက်ကိုရပါမလားမရဘူးဟုတ်လားအကုန်လုံးကိုယ့်ရဲ့ဘေးနားမှာပညာရှင်တွေကိုချိန်ကြည့်လိုက်ဇယောင်ဖြစ်သွားတဲ့ပုဂ္ဂိုလ်တွေနဲ့မြောင်များစွာရှိတဲ့အင်ဂျင်နီယာဖြစ်သွားတဲ့ပုဂ္ဂိုလ်တွေနဲ့မြောင်များစွာရှိတဲ့အေးဒီတဲ့နှိမ့်ကြည့်လိုက်တော့ပြိဿကြီးဆယ်တန်းမအောင်မင်းနဲ့ကလေးကလေးဖြစ်သွားတာတွေရောမရှိဘူးလားသမန်ဘီအေဘီအက်စီဘွဲ့လောက်ကတော့ပြောမနေနဲ့ပြိဿကြီးပညာရေးအကုန်လုံးကိုခွဲကြည့်လိုက်တဲ့အခါအခြေခံအကြဆုံး꿰ပြခြင်းရဲ့လမ်းကြောင်းဒီဘာဖြစ်သွားလဲဝရိယတရားပဲဟုတ်တယ်မဟုတ်လားဝရိယတရားပဲဒါဥစဉ်လုံးကဘာကြောင့်ပြောလဲဥစဉ်လုံးနဲ့ငယ်ငယ်ကအတူတူပညာသင်ခဲ့တဲ့
တငယ်ချင်းနေပဲပရိသတ်ရဲ့အခုအချင်းဒီဘာမှမကြည့်သေးတဲ့40ပန်းဝန်းကျင်အရွယ်လေးရောက်ကြတဲ့အခါတယောက်နဲ့တယောက်ဆုံလို့ကြည်နိုင်တော့တချို့လဲဓမ္မစီရအောင်သွားတာရှိတယ်တချို့လဲတိုးလို့တန်းလန်းကြည်တန်းနဲ့ပြန်ပြီးတော့နေရတာရှိတယ်တချို့လဲပဲဟိုမရောက်ဒီမရောက်ဓမ္မစီရမအောင်အကြည်တန်းတော့အောင်ရဲ့ဟိုဟာလို့လို့ဒီဟာလို့လို့ဘီရင်လို့လို့ယတရားလို့အကုန်လုံးပရိသတ်ရဲ့လူလိုပြောရင်နိုင်စုံနိုင်ကြောင်တွေအများကြီးဖြစ်သွားတယ်ဟုတ်လားအကုန်လုံးပြန်ချိန်ကြီးလိုက်တော့ပြိဿကြီးညာဟာဒီလောက်ကြီးဗဒနာမဟုတ်ဘူးဝရိယနဲ့သမာဓိကဗဒနာပဲဟုတ်လားဝရိယနဲ့သမာဓိကွာသွားလိုက်တာလူဘဝတွေရဲ့ပညာရေးပိုင်းဆရာတွေမှာရောတယောက်နဲ့တယောက်ကွာမသွားဘူးလားဝရိယတရားကခွဲခြားပေးလိုက်လို့ပညာရေးတွေမှာတယောက်နဲ့တယောက်အနည်းနည်းအမြင့်လေးအနည်းနည်းအမြင့်လေးကွာပြီးတော့သွားရသလိုပဲစီဝါရင်နေပဲကြည်လိုက်တော့ရောပြိသတ်ဝရိယတရားဒီမပါမေရပါမလားမရဘူးပြိသတ်ဒီခေတ်ကြီးထဲမှာဆိုဝရိယကနှစ်ဆတော့တင်ထားဖို့မလိုအပ်ဘူးလားလိုအပ်တယ်ဒါကြောင့်ပညာရေးမှလည်းဝရိယမပါရင်နောက်ကနေခဲ့ရသလိုပဲစီဝါရင်နဲ့တခြားတခြားအရေးတွေမှလည်းဝရိယမပါတော့နောက်ကကြံခဲ့ကြတာပါပဲဒီတော့ဝရိယတရားကအကောင်းကြီးကြီးရွေးပြောရင်ရောဝရိယတရားနဲ့ပဲရှင်ပြောလို့မရဘူးလားမှန်ပါပါပညာရေးပြီးတော့ကုသိုလ်ရေးကြည့်လိုက်ဒါနကောင်းမှုလုံကံကိစ္စတွေမှလည်းပြိဿရေဝရိယနောက်ကျသွားတဲ့ပုဂ္ဂိုလ်တွေမိမိလူမဲလို့ရည်မှန်းထားတာတော့မှသူများရှိကလူသွားလို့နောက်ကကြတော့နောက်ဆုံးခါပဲလူရတာဖြစ်တတ်ပါလေဌာနကောင်းမှုမှာတော့မင်းသက်ကိုနောက်တလန်းနောက်ကျသွားရင်ကိုလူကျင်တဲ့အလူတွေဆန္ဒရှိပါရက်ကင်းနဲ့လက်လွတ်ရတာကိုယ်တိုင်စဉ်းစားကြည့်ကြုံမှုသလားမကြုံမှုလားကြုံမှုတယ်ဟုတ်လားဌာနကောင်းမှုမှာကြုံရတယ်လို့သီလကောင်းမှုမှာလည်းဝရိယနဲ့လို့ဝရိယကင်းလို့မရလိုက်တဲ့အချိန်တွေမြောင်များစွာအမြဲဆုံးဖြစ်တဲ့ဘဝနာကောင်းမှုကိုအချိန်မီမပွားထားတဲ့အတွက်ကြောင့်ဘဝနောင်ဤမှာသန္တရာလူကြောင့်မပြောပါနဲ့ဒီဘဝကြုံလာတဲ့လောကရန်တရားကိုတော့မှဖယ်ဆီးနဲ့မြာမမသိလောက်အောင်ခံစားရတတ်ပါလေဒီတော့ဝရိယတရားရဲ့ရှေ့ဆောင်မှုနဲ့ဝရိယတရားရဲ့နောက်ကျမှုဟာလူသားတွေရဲ့ဘဝတွေကိုတလွာစီတလွာစီပိုင်မသွားဘူးလားပိုင်သွားတယ်ဒါဆိုရင်အလုံးစုံတို့ကဓမ္မပေါင်းသူတော်ကောင်းနေဒီနေရာမှာတရားဝင်ကိုကျင်းပနေတယ်ဆိုတာကအစိုးရရဲ့ကသိပေမဲ့လာခြင်းနဲ့ပုဂ္ဂိုလ်ရင်းကနေတိုင်းနေတိုင်းရောက်အောင်လာနိုင်ပြီမဲ့ပြင်းနေတဲ့ပုဂ္ဂိုလ်ရင်းနောင်နာကနေတိတ်ခွေဆောင်ပြီးတော့ဖြီးစီဒီဆောင်ပြီးတော့နာမဲ့ပုဂ္ဂိုလ်ရင်းကြတော့ဟောဒီနေရာရောက်ပါမလားမရောက်နိုင်ဘူးအာယုံချင်းပြိဿတူရဲ့မြင်ရတဲ့အမြင်အာယုံလက်တွေ့အာယုံနဲ့ VCD ဝေးကြည့်ရတဲ့အရာသာတူပါမလားတူပါဘူးဗျာမတူတော့ပြိဿတေးကြတာတကူကတော့ဒုပြိဿပြန်သွားရင်တေးကြပေါ့အဲ့ဒီလူတွေကတရားပွဲတာမလားလားအိမ်ပေါက်ကငုတ်လို့ထိုင်ပြီးဟေးနောက်ကျလိုက်တာတွေတရားဘယ်လောက်တောင်ကြာလို့တော့ဟောစာမီပြီဟောလားပြီးလို့ချင်းဘာတရားဟောတော့ဘာတရားမပြီးနိုင်ဘူးဖြေရတဲ့လောလားဘာတွေဥတည်ပြီးဟောတာတော့ပြီးနေပြီးတော့နောက်ဆုံးကျတော့ရရလာရင်ဟောလားဒါလည်းပါအောင်မဟောလားအဲ့တော့ပြိဿကြီးဝရိယမပါဘူးဆိုတဲ့ကဒီကလူကဖြည့်ခြင်းမှန်းမဖြည့်ခြင်းမှန်းမီကို့မှာမျက်နှာငယ်လေးနဲ့မေးမနေရဘူးလားမပြောနဲ့ပြိဿကြီးဟုတ်လားသိခြင်းကိုယ်တိုင်သွားခတင်းနေတာပြောချတယ်ဟုတ်လားအဲ့တော့ပြိဿကြီးဝရိယတရားဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတရားတွေမှလည်းသူကရှင်းဆောင်သွားတယ်လို့မကောင်းတဲ့နေရာတွေကိုပြောတာမွေးတာသွားတာလာတာကြတော့ရောပြိဿကြီးဝရိယမပါလို့ရောက်ပါမလားဒီနေရာလေးမှာတွန်တွဲလိုက်ဟောဒီနေလိုနေမျိုးဒီနေ့ပါနေပါလိမ့်ဒီနေ့ပါနေတင်းငင်းနေနေဟုတ်လားတကားဒီတော့မြင်ရတာကံကောင်းတယ်တို့ပတ်ဟုတ်လားဘာဖြစ်လို့လဲဒီနေ့ကပရီးမီးယားဘောလုံးရှိတဲ့နေ့ဟုတ်လားဒီနေရာတရားဝဲကိုအားခဲ့ပြီးတော့လာကြတဲ့ပုဂ္ဂိုလ်တွေကရောက်အောင်လာကြသလိုပရိသတ်ကြီးဒီကနေ့ပဲယဟနာဖြစ်အောင်ဟောမယ်နိဗ္ဗာန်ပို့ပြီးတော့အရောက်ဟောမယ်လို့ဟောခြင်းသလားဟောဘောလုံးဝဲမခွာနိုင်တဲ့ပုံကိုယ်ရကြတော့လေဘောလုံးဝဲရှိရလက်ဖက်ဆိုင်ကိုတန်းပြီးတော့မပြေရုံတမဲသွားတာကြတော့ရောဝရိယမပါဘဲနဲ့ရပါမလားဒီချေစုံမဲနော်ဝရိယကပြိဿ
ကောင်းတဲ့နေရာကိုသွားနေတာလဲဝရိယခြေစုံနဲ့သွားနေတာပါပဲအေးဟောဒီလောကုတ္တရာနေပင်ဆက်ကျင်ပနေရာတွေသွားနေတော့ရောဝရိယမပါပဲနဲ့ရပါမလားတက္ကမကြီးတွေဆိုရင်လည်းတရားဝဲအားခဲလို့လာရတဲ့ပုဂ္ဂိုလ်တွေအမြောင်များစွာရှိတယ်လို့ဟိုနေရာဒီနေရာဟိုကလက်ဒီကလက်သွားတဲ့ပုဂ္ဂိုလ်တွေရောပြိဿယဝရိယမပါပဲနဲ့ရောက်ပါမလားကဲသူတို့ကပူတော်ထက်တန်ရသေးတယ်ပြိဿယအချိန်မီမရောက်သွားရင်ပွဲလွတ်သွားမှာဆိုတော့အပြေးသွားရအောင်မှာဟုတ်လားဒီတော့ဝရိယတရားဒီကောင်းတဲ့နေရာသွားရင်လည်းဒီချေဒီလက်ဒီရုပ်တရားနဲ့မကောင်းတဲ့နေရာသွားရင်ရောပြိဿယဒီတိုင်းပဲတရားဝဲအားခဲ့ပြီးတော့လာရတဲ့တခါကြီးဒီရှိကြသလိုပရိသတ်ဒီနေရာမှာလူတွေမြောင်မြောင်များများရှင်းရှင်းလင်းလင်းမြင်ရသလိုပဲဘီယာစီရှင်တွေမှာသွားကြည့်လိုက်တော့ရောခုံလို့ကားလို့မော့လို့တောက်လို့ပြောမနေဘူးလားအဲ့ဒီလူတွေရောဝရိယနဲ့အချိန်မီမသွားရင်ပရိသတ်ရေကိုချက်ပွိုင်းတွေလွဲမသွားဘူးလားလင်းသွားမယ်ဒီတော့ဝရိယတရားစီခုံနေရာသွားလဲဒီဝရိယပဲဒီနေရာသွားလဲဒီဝရိယပဲဆိုတော့သို့တော့ဝရိယလို့အမည်တစ်မျိုးတည်းတူပေမဲ့သွားတဲ့နေရာချင်းတူရဲ့လားမှန်ပါဘူးခင်ဗျာလှုပ်တဲ့အလှုပ်ချင်းတူရဲ့လားမှန်ပါဘူးခင်ဗျာရည်ရွယ်ချက်ချင်းတူရဲ့လားမှန်ပါဘူးခင်ဗျာအေးသွားတဲ့အနေအားမတူဘူးလှုပ်တဲ့အလုံးမတူဘူးရည်ရွယ်ချက်မတူဘူးဆိုရင်ပြိတ္တိရှင်းရှင်းလေးပါပဲအဖြေကထွက်နေပြီးအကျိုးပေးကြတော့ရောတူပါမလားမှန်ပါဘူးခင်ဗျာဒါဆိုရင်တရားဝဲအားခဲလို့လာရတဲ့ဒုဓမ္မဆွေတော်မျိုးတော်တွေကတရားနာရတဲ့ကောင်းမှုကုသိုလ်ရလိုက်တဲ့အတွက်ကြောင့်ချမ်းသာရမလားဆင်းရဲရမလားအဲ့ဒီချမ်းသာမှာနိဗ္ဗာန်သိတယ်ပြောမှန်တော့လားနိဗ္ဗာန်တော့လုံးဝမလျှော်သူကဘယ်တော့မှဘယ်နေရာဖြစ်ဖြစ်နိဗ္ဗာန်ပဲအတည့်ပဲဟုတ်လားဒီကမှလည်းဒါဆိုရင်တို့ပရိသတ်ကနိဗ္ဗာန်သွားမယ်ဆိုရင်အဲ့ဒီနေရာဟိုနေရာတွေကိုသွားနေတဲ့ပုဂ္ဂိုလ်ကြီးကြတော့ပရိသတ်ရဲ့ဘယ်ရောက်မလဲကိုဟာကိုပို့တာကျုံနဲ့မဆိုင်ဘူးဟုတ်လားသူတို့ကြတော့နိဗ္ဗာန်နဲ့ဟိုလူကြတော့ပြစ်ထဲလိုက်တာငရဲကိုဒါလိုက်မယ်ဟုတ်လားပေါ်တော်ပေါ်မလာတော့မြုပ်ထဲလိုက်တာဟမ်ပြိဿယအဲ့ဒါပဲဝရိယတရားဝရိယနဲ့အသက်ရှင်ခွင့်ရရင်နှစ်ပေါင်းတရားအသက်ရှင်ခွင့်ရဝရိယကင်းနေပြီမယ်အဲ့ဒီပုဂ္ဂိုလ်ဝရိယကင်းနေတယ်ဆိုရင်တန်ဖိုးမရှိဘူးခဏလေးအသက်ရှင်ခွင့်ရပါစေဝရိယနဲ့အသက်ရှင်ရရင်တန်ဖိုးရှိတယ်ဆိုတော့လေပြိဿယဝရိယကြတော့ခွဲကြဖို့မလိုအပ်ဘူးလားလိုအပ်တယ်ဟုတ်လားဒါကြောင့်အာတာပိကိလေသာမသဘောရံတွေကိုပူပန်စေတတ်လောင်မြိုက်စေတတ်သောမိမိနှလုံးသားထဲမှာကိနေတဲ့လောဘကိလေသာဒေါသကိလေသာမောဟကိလေသာမာနကိလေသာကိလေသာတရားတွေကိုပူလောင်ပြီးတော့ကိုယ်ထမ်းမှာမလာရဲ့အောင်ကြောက်လန့်သွားအောင်တိုက်ဖြန်နေတဲ့ဝရိယတရားမျိုးကိုမှဗုဒ္ဓရှင်တော်မြတ်ကသမ္မတ္တရံလုံးလဝရိယတရားလို့ခေါ်ပါလေ။ဘာဝရိယလဲ။သမ္မတ္တရံလုံးလဝရိယတရားတဲ့ကိုယ်ကိုနှောက်ယှက်တိုက်ခိုက်ဖြည့်ဆည်းနေတဲ့ကိလေသာတရားစိုးတွေကိုမင်းနဲ့မြိုက်သလိုလောင်မြိုက်ပြီးတော့ကိုယ်ထံမလာရဲအောင်ပြက်ပြက်သားသာကျိုးစားအားထုတ်တဲ့ဝရိယမျိုးကိုရှင်တော်မြတ်ဘုရားကဒီနေရာမှာဆိုလိုပါတယ်။ဟုတ်လား။ဒီတော့ပြိဿဝရိယတရားကဒီနေရာမှာအားကောင်းကောင်းထားရမလဲဆိုရင်လေးချက်ပေါ်လာပါလေ။ဘယ်နှချက်ပေါ်လာလဲ။အနုပါဏာနံပါဝကနံအနုပါဒယဝါယမောမြမလိုပြန်လိုက်တဲ့အခါကျတော့မပြေသေးတဲ့အာဟုသောကာယကဝစီကံတရားစိုးတွေကိုမိမိရဲ့ယုတ်တရားနာနေရာမှာမဖြစ်အောင်နဲ့ကြိုးစား၍ရှောင်ခြင်းလိုက်နိုင်ခြင်းသည်နံပါတ်၁သမ္မပဒံလုံးလဝရိယတရားပါပဲ။မြတ်စွာဘုရားမိမ့်နဲ့ဝရိယနဲ့ခဏလေးနေရပြီမဲ့အဲ့ဒီခဏလေးတန်ဖိုးရှိတဲ့မြတ်သောအသက်ရှင်ခြင်းဆိုတဲ့ဝရိယဟာဘယ်လိုဝရိယလဲဆိုရင်ပရိသတ်နံပါတ်၁ကကိုယ့်ရဲ့ကာယကံကိုယ့်ရဲ့ဝစီကံကိုယ့်ရဲ့မနောကံမှာမဖြစ်သေးတဲ့မလွန်ကျူးတဲ့အာဟုသောတရားတွေကိုမဖြစ်အောင်မလွန်ကျူးအောင်ကြိုးစားနိုင်ခဲ့ရင်နဲ့အဲ့ဒါပရိသတ်ရဲ့သမ္မပဒံလုံးလဝရိယတစ်ပါးပိုင်ပါပြီ။ကဲပရိသတ်ကိုဟာကိုအခုကိုယ့်ကိုယ်ကိုသုံးသပ်ကြည့်နော်။တို့ပရိသတ်ပုထုဇဉ်နေဆိုတော့
အကုသို့ကာယကံနေပြုဘူးသလားမပြုဘူးလားဝစီကံနေပြောဘူးသလားမပြောဘူးလားမနောကံနေကြံဘူးသလားမကြံဘူးလားကဲမိမိတော်ပြုလိုက်တယ်ပြောလိုက်တယ်ကြံလိုက်တယ်အဲ့ဒီအကုသို့ကာယကံဝစီကံမနောကံနေကိုမပြုခင်မပြောခင်မကြံခင်တုန်းကကိုယ်စိတ်ထဲမှာသိနေတဲ့အတ္တိကုသိုလ်နဲ့အကုသိုလ်ဆိုတာကိုတော့တော်တော်များများဗုဒ္ဓဘာသာကြီးအစောကြီးတွေကခွဲခြားပြီးတော့သိသလားမသိဘူးလားသိလားမသိဘူးလားသိရင်ဘာဖြစ်လို့လွန်ကျူးတာလဲဆိုတဲ့ကပရိသတ်ရဲ့အရှင်းဆုံးကတော့ကိုယ့်ရဲ့လွန်ကျူးလာတဲ့အကုသိုလ်စိတ်ဓာတ်လွန်ကျူးမဲ့အကုသိုလ်စိတ်ဓာတ်ကိုမထိမ့်သိမ့်နိုင်တဲ့ဝရိယကင်းနေတဲ့စိတ်ဓာတ်ကလွန်ကျူးတဲ့အဆင့်ကိုရောက်မသွားဘူးလားအဲ့ဒါပဲပရိသတ်ရဲ့ဟောရည်ရဲ့မှာပါနေတဲ့ဘုဒ္ဓဆေဘုရားဘာသာဝင်လူသားအားလုံးတို့သည်လွန်ကျူးနေတဲ့အကုသိုလ်တွေကိုမသိလို့လွန်ကျူးနေမိတဲ့ပုဂ္ဂိုလ်ကအလွန်ရှားပါတယ်။သိပါလျက်ခင်နဲ့မိမိရဲ့စိတ်မှာတောင်းရလာတဲ့လောဘဒေါသမောဟမာနာကိလေသာတရားစုတွေကိုထိမ့်သိမ့်နိုင်စွာမရှိတဲ့လုံလဝရိယကင်းသွားတဲ့အတွက်ကြောင့်အကုသိုလ်တွေကိုလွန်ကျူးမိတတ်ပါတယ်။မှန်သလားမမှန်ဘူး။မကောင်းဘူးဆိုတာသိသလားမသိဘူးလားငရဲကြီးမယ်ဆိုတာသိသလားမသိဘူးလားသိပေမဲ့ပြိဿယမကောင်းဘူးဆိုတာလည်းသိတယ်ငရဲကြီးမယ်ဆိုတာလည်းသိတယ်ဖယားနဲ့တကွာသူတော်ကောင်းနေမကြိုက်ဘူးဆိုတာလည်းသိတယ်သိပင်သိညာတော်လည်းပဲအဲ့ဒီသိတည်ကြီးနေပဲတဲ့ကာယကမှာအကုသိုလ်တွေလွန်ကျူးလို့နေတတ်တယ်ဝစီကမှာအကုသိုလ်တွေလွန်ကျူးလို့နေတတ်တယ်မနောကမှာအကုသိုလ်တွေလွန်ကျူးလို့နေတတ်တယ်အဲ့ဒါပဲမြတ်စွာဘုရားကမကောင်းဘူးဆိုတဲ့အကုသိုလ်ကိုယ်လည်းမချမ်းသာသူတစ်ပါးလည်းမချမ်းသာဟုတ်လားအနာဝဇဒုက္ခဝိပါကလက္ခဏာကိုယ်အတွက်လည်းအပြစ်မကင်းသူတစ်ပါးအတွက်လည်းအပြစ်မကင်းတဲ့ဒီအကုသိုလ်ကိုတဲ့မလုံနိုင်ဖို့မပြောနိုင်ဖို့မကြံနိုင်ဖို့မတားနိုင်သေးသမျှကာလပတ်လုံးဟာပြိဿယအဲ့ဒါဝရိယအစင့်မှမရသေးဘူးရပြီနော်မရသေးဘူးဟုတ်လားဒါကြောင့်တကယ်ရှင်တော်မြတ်ဗျာမင်ကြားလိုက်တဲ့သမ္မာပဒံလုံးသာဝရိယတရားဆိုတာဟောရိတန်တံကာယကံဝစီကံမနောကံမှာမကောင်းမှုအကုသိုလ်တရားကြီးမဖြစ်ပေါ်သေးတာကိုဘယ်တော့မှမဖြစ်ပေါ်အောင်နဲ့ငါရအောင်ကြိုးစားနိုင်မယ်လို့ရှောင်ကျင်လိုက်နိုင်တဲ့သဘောကိုသမ္မပဒံလုံးလဝရိယတရားလို့ခေါ်ပါတယ်။ဒီတော့မြန်မာလူလေးနံပါတ်1မှတ်မယ်ဆိုရင်မလွန်ကျူးသေးတဲ့အကုသိုလ်ကိုမလွန်ကျူးအောင်တားနိုင်ခြင်းသည်နံပါတ်1သမ္မပဒံလုံးလဝရိယတရားဟုတ်လားပြိဿပြောကြည့်စမ်းနံပါတ်1ကဘာလဲမလွန်ကျူးသေးတဲ့အကုသိုလ်ကာယကံဝစီကံမနောကံတရားတွေကိုငါမလွန်ကျူးနိုင်အောင်ကြိုးစားမယ်ရင်တော့ပြင်းပြင်းထန်ထန်ထက်ထက်တန်တန်ဟောဒီရုပ်တရားဟောဒီနှုတ်စကားဟောဒီစိတ်ဓာတ်တွေမှာမရှိအောင်မလွန်ကျူးအောင်ကြံစည်နိုင်လိုက်ပြီဆိုရင်နဲ့အဲ့ဒါမှတကယ်သမ္မပဒံလုံးလဝရိယတရားပါအခုတော်တော်များများဟာအဲ့ဒီကာယကံတစ်ခုကိုနိုင်နိုင်ဝစီကံမနိုင်တာရှိတယ်ဝစီကံကိုနိုင်တယ်မနောကံမနိုင်တာရှိတယ်ဆိုပြီးတော့ဘတ်ပေါင်းစုံမနိုင်သေးပဲနဲ့ကြိုးစားနေရတာမများဘူးလားတကယ်တမ်းတော့ပြိဿကြီးကာယကံနဲ့ဝစီကံကိုထိမ့်သိမ့်နေလိုက်တယ်ဆိုရင်ပဲမိမိတို့အမြဲတမ်းသောက်တည်ကျင့်သုံးရမယ်သီလတရားကိုလုံခြုံအောင်ကြိုးစားလိုက်ရင်သမ္ပပဒံလုံးလဝရိယတရားကအလိုလိုနေနဲ့ပြည့်စုံမနေဘူးလားဟောဒီကာယကံနဲ့လုံခြုံတဲ့အဖြစ်တွေဟောဒီဝစီကံနဲ့လုံခြုံတဲ့အဖြစ်တွေကိုမလုံခြုံအောင်သောက်တည်ကျင့်သုံးလိုက်တယ်ရှောင်ကျင်လိုက်တယ်ဆိုရင်ပြိတ္တရေသီလလို့ခေါ်ပါတယ်အဲ့ဒီသီလလေးကိုဖြူစင်အောင်လုံခြုံအောင်သရာထက်ထက်သန်သန်နဲ့ကြိုးစားလို့ရှောင်ကျင်လိုက်ရင်ဧမဖြစ်သေးတဲ့အကုသိုလ်ကာယကံဝစီကံနေမဖြစ်အောင်စောင့်ရှောက်ထိန်းသိမ်းရာရောက်တဲ့အတွက်ကြောင့်အဲ့ဒါမှတကယ်ဝရိယဘာဝရိယလဲသမ္မပဒံလုံးလဝရိယဘာတဏ္ဍာမှာဖြစ်ပြီလားလို့ကိုယ့်ကိုယ်ကိုမေးကြည့်စမ်း။ဘာပြန်ပြောလဲ။မဖြစ်သေးပါဘူး။
မဖြစ်သေးပါဘူးပြောတာတော့ခြေခြေမကြရအောင်နည်းနည်းပဲကြာပရိသတ်ပြောတော့မပြောရဘူးလားမဖြစ်သေးတဲ့အကုသို့ကာယကံဝစီကံမနောကံဤငါရဲ့စိတ်ချင်းငါရဲ့ရုပ်တရားငါရဲ့နှုတ်စကားမှာမဖြစ်အောင်ငါကြိုးစားရှောင်မယ်ဆိုတဲ့သမ္မပဒံလုံးလဝရိယဟာအရေးမကြီးဘူးလားအဲ့ဒါပဲပရိသတ်အဲ့ဒါကိုမထိန်သိမ့်နိုင်လို့လွန်ကျူးနေလိုက်ကြတာပရိသတ်ဝရိယကင်းတယ်ဆိုတာအဲ့ဒါမျိုးကိုမထိန်သိမ့်တာဝရိယကင်းတယ်ပြောတာခုနကပြောတယ်ပညာရေးစီးပွားရေးလူမှုရေးတွေမှာမထိန်သိမ့်နိုင်တာကတကယ်သံမပဒလုံးလားဝရိယမဟုတ်သေးဘူးအဲ့ဒီဆင်းရဲကဒီဘဝလေးပဲဆင်းရဲတာဒီဆင်းရဲကြီးကပြိတ္တိသံသရာတစ်လျှောက်လုံးဆင်းရဲကြီးကိုရမယ်မိုက်မဲမှုကြီးဟုတ်လားဒီတော့ပြိတ္တိသံပတ္တဝိရတိသမာဒါနဝိရတိသမုတ်စေတာဝိရတိဆိုတဲ့နေရာမှာရှောင်ခြင်းရောဝိရတိထဲမှာပြိဿယသံပတ္တဝိရတိဆိုတာအဲ့ဒါဝရိယကိုတိုက်တွန်းလိုက်တဲ့ကောင်းမှုတစ်ခုပဲသံပတ္တဆိုတာကပြိဿယကြိုတင်ပြီးတော့ခံယူထားတဲ့ကျင့်သုံးထားတဲ့သီလမျိုးမဟုတ်ဘာမှစောင့်တည်ထားတာလည်းမရှိဘူးဘုရားဓမ္မသီလယူထားတာလည်းမရှိဘူးဘုန်းကြီးတစ်ပါးဓမ္မသီလယူထားတာလည်းမရှိဘူးသို့တော့ပေါ်လာတဲ့အကုသို့အကြောင်းအရာနဲ့ထိတ်တိုက်တွေ့တဲ့အချိန်ကြရင်ဟာငါသည်ဘုရားတရားသံဃာယနာမြတ်သုံးပါးရဲ့သုံးပါးကိုခံယူနေတဲ့ဗုဒ္ဓဘာသာဝင်သူတော်စင်ဖြစ်တယ်။ငါတို့ရဲ့ဘုရားရှင်ကိုယ်တော်မြတ်ကဟောဒီအာဟုသောကာယကံဝစီကံမနောကံအလုပ်တွေကိုကြိုက်တော်မမူဘူး။မကြိုက်တဲ့အတွက်ကြောင့်သီလနဲ့မာနနဲ့ထည့်ခဲ့တဲ့ဒုစရိုက်ဒုစရိုက်မာနနဲ့ထည့်ခဲ့တဲ့အတွက်ကြောင့်ငါရအောင်ရှောင်ခြင်းပဲလို့သီလခံယူထားပြီးတော့ဥပုသ်ဆောင်ပြီးတော့ရှောင်ကျင်တာမျိုးတော့မဟုတ်ဘူးလေဖြစ်ပေါ်လာတဲ့တွေ့ကြုံလာတဲ့အကုသို့ကာယကံဝစီကံမနောကံကိုဟာငါလွန်ကျူးလို့မဖြစ်ဘူးငါတို့ရဲ့မြင့်မြတ်တဲ့ဗုဒ္ဓဘာသာမှာအဲ့ဒါမျိုးတွေလက်မခံဘူးမကျင့်သုံးဘူးဆိုတဲ့အတိလေးရှောင်ကျင်လိုက်ပရိသတ်အဲ့ဒါသံပတ္တဝိရတိလို့ခေါ်တယ်ဟုတ်လားအဲ့ဒီအတိလေးသတိလေးတွေကတို့ဗုဒ္ဓဘာသာတွေမှာကင်းနေတာကင်းနေတာတော်တော်များများကင်းနေတယ်ဟုတ်လားဦးဇင်းတို့အထာသာလေးနေအထာကရာဘွဲ့မှာတခုတွေးခဲ့ဒီကနေ့ဦးဇင်းတို့သက္ကနညီနောင်ဆိုတဲ့ဝတ္ထုတူတူလေးပါဟုတ်လားသက္ကနညီနောင်ဆိုတာပြိဿကြီးညီကိုနှစ်ယောက်ရှိညီကိုနှစ်ယောက်မှာဘသူအပူပါလာလဲဆိုရင်အမေမိခင်အိုကြီးတယောက်နဲ့ရှိတယ်အမေကြီးကဒုနာယောကကြီးလာတဲ့အခါကျတော့လူအိုယောကနဲ့အဲ့ရတဲ့လဲပြီဆိုတော့ဆေးဆရာကပြောတယ်အေးမင်းတို့အမေရဲ့အသက်ရှင်ခွင့်ရဖို့ဆိုတာကတော့ယုံသားလက်လက်ဆက်ဆက်ကိုကြွေးမှမင်းတို့အမေအသက်ရှင်ခွင့်ရနိုင်မယ်ဒီတော့ငါလိုချင်တာကတော့ယုံသားရမှမင်းတို့အမေကိုဆေးကုလို့ရမယ်သိတဲ့ရင်ဘာရမှလဲယုံသားရမှဆေးကုလို့ရမယ်ဆိုတော့ပြိတဲ့တမအေတဲကမွေးထားတဲ့သက္ကနညီနောင်အကိုကြီးကကိုချင်းသီလနဲ့အခုပြောတဲ့သမ္မပဒံလုံးလဝရိယခင်းနေတယ်ညီငယ်ဖြစ်တဲ့ပုဂ္ဂိုလ်ကြတော့ကိုချင်းသီလနဲ့ဖြူစင်တဲ့သမ္မပဒံလုံးလဝရိယကလည်းရှိသွားတဲ့အခါအကိုကြီးကလည်းခိုင်းလိုက်တဲ့ဟိကောင်သွားမင်းတော်ထဲမှာယုံသွားရှာယုံသားရမှတို့အမိအသက်ကချမ်းသာရရမှဆိုတော့ဘာမိနာမှာပြုစုနေမယ်မင်းယုံသားတွေ့အောင်သွားရှာလာခင်ဆိုတော့အမေဆိုတဲ့ဇောစိတ်ကတစ်မျိုးအကိုရဲ့ခိုင်းစေချက်တစ်မျိုးနဲ့ညီငယ်ဖြစ်တဲ့သက္ကနညီနောင်အငယ်ကောင်းကတခါတည်းတိုးတဲ့သွားပြီးတော့ယုံသားရှာမယ်ဆိုထွက်လာတိုက်တိုက်ဆိုင်ဆိုင်ပဲပြိတ္တယုံရင်းကလည်းပြေးပြေးပြေးပြီးတော့နေတဲ့ဆူးချုံရားမှာယုံတော်ကောင်ကညီပြီးနေတဲ့အခါယုံမထွက်နိုင်တော့ဘူးဟာခံကြလိုက်တာငါအမေကလည်းယုံသားစားမှသာလေအသက်ရှင်ခွင့်ရမယ်ယုံကောင်ကလည်းဟောရင်မှသူအားသူသာပြီးတော့ညှိလို့မထွက်နိုင်မယုံနိုင်ပြီးတော့လွယ်လွယ်ကူကူပဲအဲ့ဒီယုံလေးကိုဖမ်းလိုက်တဲ့အခါပြိဿယယုံဆိုတဲ့တရားကတခြားတိရစ္ဆာန်တွေတောင်ပုံပြီးတော့ကြောက်တတ်တဲ့အခါသူဆုတ်ကင်လိုက်တဲ့အချိန်မှာပဲမျက်လုံးလေးကလေးကလေးနဲ့သူ့ကိုကြည့်နေတဲ့အခါမှာကဲပြိဿယအဲ့ဒီသက္ကနညီအငယ်ဟာသီလနဲ့စောင့်တည်ထားတာမဟုတ်ဘူးရန်တပါးစီမှလည်းမဆောက်တည်ဘူးဖယားဓမ္မလည်းမဆောက်တည်ဘူးသူလာတဲ့ရည်ရွယ်ချက်ကသူ့အမိအတွက်အာလာလုပ်တယ်ယုံသားလာရှာဒီတော့ယုံကလေးမျက်စိကလေးကလေးနဲ့သူ့ကိုကြည့်နေတာကြည့်ပြီးတော့ဩကြည်စမ်းသူလည်းပဲသူ့အသက်ကိုသိရမှကြောက်မှပဲ
သူ့အသက်တက်တော့မယ်ဆိုတာဒီလိုငါလက်ထဲမှာသူ့ကမြတခါရဲ့ရေလုံးလေးကလေးကလေးနဲ့နင်းနေရတာဆိုတဲ့အတွေးစိတ်အမှန်လေးဝင်လာတဲ့အခါကြည်စမ်းငါမားတော့မလို့ငါအမေအသက်ရှင်ဝဲရဝရအတွက်သူတစ်ပါးရဲ့အသက်ကိုငါသတ်ပြီးတော့မှငါအမေရဲ့အသက်ချမ်းသာရရမှုကိုငါရှာမယ်ဆိုရင်ငါရဲ့ကာယကံတွေကအလုံးကိုယုံနိုင်နေပြီသိတဲ့တွေ့ကြုံလာတဲ့အကုသို့တော့ထိတ်တိုက်တွေ့ကြုံနေပေမဲ့တတိတရားလေးလက်ကင်ထားလိုက်တဲ့အခါဝိတတိဆိုတဲ့အကုသို့ကနေရှောင်ကျဉ်နိုင်တဲ့စိတ်တက်ကလေးပေါ်မလာဘူးလားတရေဇာနကောင်ရဲ့အသက်ကိုရင်းပြီးတော့မှငါအမေရဲ့အသက်ကိုရှင်ခွင့်ရမယ်ဆိုရင်ငါရဲ့ကာယကံတွေကအမေအသက်ချမ်းသာအောင်တော့ငါအတွက်ကတော့ယုံမိတ်တဲ့နေရာကိုတွားရတော့မှဒီတော့ငါဘလို့မှမတတ်နိုင်ဘူးငါအမေအတွက်ငါသစ္စာစကားကတွင်းအမကူတော့ဘူးဆိုပြိတ္တရင်မိနေတဲ့ယုံလေးကိုအသက်ချမ်းသာရပြေးလိုက်တယ်ကဲမိမိရဲ့ကာယကံဝစီကံမနောကံမှာမလွန်ကျူးသေးတဲ့အကုသိုလ်တရားထိတ်တိုက်တွေ့လာတော့မှတတိတရားလေးနဲ့ဘုရားရဲ့အဆုံးအမလေးကိုတတိတရားရှိလိုက်တဲ့အခါမှာလွန်ကျူးမဲ့အကုသိုလ်ဟာပြိတ္တချက်ချင်းကြီးတွဲမသွားဘူးလားအဲ့ဒါမျိုးကိုပြောတာဟုတ်လားအာလောကဒုရဂရမပေါင်းသူတော်အောင်နေတဲ့တစ်ခါတစ်ခါမှာသောနေအတွက်ဇီဝရည်ရှာနေရတဲ့ပညာရည်ရှာနေရတဲ့ယတုကုံသိနေလုတ်ကင်နေရတဲ့အခါပရိသေကိုယ့်ရဲ့ကာယကံဝစီကံမနောကံလေးကိုကိုယ်တိုင်ပြန်ပြီးတော့စစ်ဆေးကြည့်ဇမ္မာအေမကောင်းတဲ့အကုသိုလ်ကာယကံဝစီကံမနောကံလေးကိုပြုတော့ပြောတော့ကြံတော့မယ်ဆိုရင်အော်ဘုရားရှင်ကိုယ်တော်မြတ်လည်းမကြိုက်သူတော်ကောင်းလေးလည်းမကြိုက်အတ္တကြီးမားတဲ့ဟောဒီအကုသိုလ်ကြီးကငါ့ကိုဒီဘဝမှာလည်းပြန်လဲလို့ဟုတ်လေစေနိုင်မယ်ဘဝတမလုံးမှာလည်းနေရတဲ့ဘဝကိုပို့နိုင်မယ်လို့ရှောင်ကျဉ်တိုင်းတိုင်းပြီးဆိုရင်တော့အေရာဘုရားမိတ်နဲ့နံပါတ်1သမ္မပရံလုံလဝရိယတရားပါပဲတတိထိုင်းရှောင်လို့မရဘူးရတာဘောပြိဿယဟန်နေတဲ့ပုထုဇဉ်ပဲသင်္ကန်းဝတ်တာပြီးမယ်ပြိဿလူနဲ့ဆိုင်ယဟန်နေမှာအကျင့်သီလသိက္ခာပုမြောင်များစွာထမ်းရွက်ထားရတော့ယဟန်နေမှာအဲ့ဒီအကုသိုလ်တော်တော်များများကင်းမနေဘူးလားကင်းပါပါဗျာကင်းနေတာပရိသတ်ရရှောင်းလို့ကင်းတာလားမရှောင်းလို့ကင်းတာရှောင်းလို့ကင်းလို့ဟုတ်လားယဟန်လည်းပဲတတိလွတ်ကင်းသွားလို့အကုသိုလ်အမှုလွန်ကျူးမယ်ဆိုရင်ကြီးမားတဲ့အကုသိုလ်တွေမကျူးနိုင်ဘူးလားကျူးနိုင်ပါဗျာကျူးနိုင်တယ်ဒါကြောင့်ပရိသတ်ရမိမိရဲ့ဘုရားအစွန်မတရားအစွန်မသံဃာအစွန်မလေးကိုတတိတရားလက်ခံထားလို့ရှောင်ကျဉ်နိုင်တယ်ဆိုရင်မိမိရဲ့ကာယကံဝစီကံမနောကံမှာမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်အောင်ထိန်းသိမ်းလို့ရနိုင်ပါတယ်။မရနိုင်ဘူးလား။မရနိုင်ပါဘူးဗျာ။ဒါနိုင်တယ်။ဘာဖြစ်လို့ဦးဇင်းဒီလောက်လက်တွေ့ကြကြပြောပြီးခေါ်နေရတာလဲပြိဿဒီလိုအကုသိုလ်လေးတွေဟာရှောင်ကျဉ်ရနိုင်ပါရဲ့ခင်နဲ့မရှောင်ကျဉ်ကြလို့တော်တော်များများလွန်နေလို့ဦးဇင်းတို့ဟောပေးတာပါဟုတ်လားပြီးတော့ခုနကဇာတ်ကြောင်းလေးပြန်ပြောရင်ညီငယ်ဖြစ်တဲ့ပုဂ္ဂိုလ်ကအိမ်ပြန်သွားတဲ့အခါအကိုကြီးကမေးဟာမင်းယုံသားမပါခင်ဘူးလားဟာအကိုရယုံတကောင်တော့ရတယ်ဒါပေမဲ့အရှင်ကြီးဖြစ်နေဒီယုံလေးအရှင်ကသူ့ကိုဗျာကျုပ်ကဖမ်းလိုက်တော့မျက်လုံးလေးကလည်းကလည်းနဲ့သူတရားမှကြောက်နေတာကျုပ်မြင်လို့ဟာငါအမေအသက်ချမ်းသာရရဖို့ရန်အတွက်တရိစ္ဆာန်တကောင်ကိုငါကကာယကံမြောက်လွန်ကျူးတတ်ရမယ်ဆိုတာမဟုတ်သေးပါဘူးဘုရားဟောတရားကြီးနဲ့ဆန့်ကျင်ဘက်ဖြစ်နေပါလေဆိုပြီးတော့ကျုပ်လွတ်ပေးလိုက်တဲ့အကိုကြီးဟာဆိုတော့ဟောကပရိသတ်ရေသမ္မပဒလုံးလားဝရိယလည်းမရှိသီလသမာဓိလည်းမရှိတဲ့ပုဂ္ဂိုလ်ဆိုတော့ဆူလိုက်တာညီငယ်ကိုမင်းကို့အမေတို့ယုံကအရေးကြီးသလားမင်းယုံကိုမတက်ဘဲနဲ့အမေသေးဖို့မင်းပြန်လာတာလားမို့ဆူလိုက်တဲ့အခါမှာအာနေပါဦးအကိုရဲ့ကျုပ်သစ္စာစကားလေးဆိုပါအောင်မင်ဆိုပြီးတော့အမိဘိနာမှာထိုင်အရှင်တို့သည်ယနေ့ယုံတကောင်ကိုလက်ထဲမှာပိုင်ပိုင်မိမိရပြီရညာတော်လဲယုံတကောင်ပေါ်မှာသတ်လို့တဲ့အကုသိုလ်ကာယကံကိုမလွန်ကျူးလို့တဲ့အထွတ်ကြောင့်၎င်းအမိရဲ့အသက်ချမ်းသာမှုမှာဟောဒီယုံသားကိုစားမှအသက်ရှင်ခွင့်ရမယ်ဆိုရင်ပါသည်ယုံကိုယ်တော်ပေတော်မှအသက်ပြီးတော့ငရဲမယူနိုင်ဘူးဆိုတဲ့စိတ်ဓာတ်ကြောင့်၎င်းကျွန်ုပ်လူမှန်သိတတ်သောအွယ်ကလေးကတရားတရားသောတတ္တဝါတရိစ္ဆာန်တွေကိုဘာတစ်ခုဘာတကောင်းမှမသက်ဘူးတဲ့ကုသိုလ်ကံကြောင့်၎င်းဒီသစ္စာစကားကြောင့်
ကျွန်တော်အမိတွေ့ကြုံခံစားနေရတဲ့ယောဂါဆိုဝေဒနာဆိုဟာအမြန်ဆုံးပျောက်ကင်းပါစေဆိုပြီးတော့သစ္စာဆိုလိုက်တာပြိတ္တရေအမိတွေ့ကြုံခံစားနေရတဲ့ယောဂါဝေဒနာနဲ့အမြန်ဆုံးပျောက်ကင်းချမ်းသာသွားတယ်ဟုတ်လားရှောင်ကျဉ်လိုက်တဲ့အကုသိုလ်ကိုပြိတ္တရေသစ္စာပြန်ဆိုလိုက်တော့အဲ့ဒီသစ္စာဟာယုံသာတဲ့စွာထက်မသွားဘူးလားအဲ့ဒါပဲပြိတ္တတခါတခါမှာတိတိရင်နဲ့လွန်ကျွနေတဲ့အကုသိုလ်ရင်းမြောင်များစွာရှိတယ်။ဖျားမကြိုက်တာလည်းသိတယ်၊သီလပြည့်စည်တာလည်းသိတယ်၊သိပင်သိရတော့လည်းပဲ။မိုက်ကန်းလောင်းနဲ့ဆက်ပြီးတော့လွန်ကျွနေတတ်ပါရဲ့။ဒါကြောင့်ဒီကနေ့ကစပြီးတော့တကယ့်သမ္မဗရံလုံလံဝရိယတရားနဲ့အသက်ရှင်ရင်တော့မှန်ကြရင်တော့မိမိရဲ့ကာယကဝစီကမနောကမှမဖြစ်ပေါ်သေးတဲ့အကုသိုလ်တရားတွေကိုကာယကမှလည်းမဖြစ်အောင်ဝစီကမှလည်းမဖြစ်အောင်မနောကမှလည်းမဖြစ်အောင်ရှောင်ကျဉ်လိုက်နိုင်ကြလေဆိုရင်ဘုရားရှင်ကိုယ်တော်မြတ်မိန့်တော်မူတဲ့တခဏလေးအသက်ရှင်တာကမြတ်တယ်ဆိုတဲ့ဝရိယတရားလေးကနံပါတ်1ကိုပိုင်သွားပါပြီအေးမကြည့်ဘူးလားဒါကနံပါတ်1နံပါတ်1ဝရိယကြတော့ပြိတ္တရေပုသောတဲ့သဘာဝအရာဖြစ်ပေါ်ပြီးတဲ့လွန်ကျူးပြီးတဲ့အကုသိုလ်ကံတရားတွေဆိုတာကိုယ်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်အနည်းနဲ့အများပြိတ္တမရှိဘူးလားရှိလားမရှိဘူးလားကိုယ်တဏ္ဍာကိုယ်အကြောင်းကိုယ်ပြန်တွေးကြည့်ပေါ့မိမိရဲ့ကာယကံဝစီကံမနောကံနေမှာမသိရလွန်ကျူးမိခဲ့တဲ့အကုသိုလ်တွေလည်းရှိတယ်သိသိရင်းနဲ့လွန်ကျူးမိခဲ့တဲ့အကုသိုလ်တွေလည်းရှိတယ်လွန်ကျူးပြီးသွားတဲ့အတွက်ကြောင့်ငါအတွက်မထူတော်ဘူးတဲ့ဆက်ပြီးတော့သာမိုက်ယုံရှိတော့တာဘယ်လိုများလွတ်ထားနိုင်ရင်သိတဲ့ရင်ကြောက်เสียမကောင်းဘူးလားအေးဒါကြောင့်နောက်တစ်ခုသတိပေးကြင်တာကဥထုဇဉ်ဆိုတာမမှားတဲ့ဥထုဇဉ်ရှိလားမရှိဘူးပြိတ္တရေလူမိုက်ကြီးဓမြကြီးဘဝကနေယဟန်ပြုတော်ထွက်တရားရှာလို့ယဟန္တာကြီးဖြစ်သွားတာရောမရှိဘူးလားရှိတယ်အဲ့ဒါပါလဲဆိုရင်ကိုယ်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်လွန်ကျူးမိလက်စအကုသိုလ်တရားကိုအတိနဲ့သတိနဲ့ပေါ်လာရင်ဟာကြည်စမ်းငါဒီအဲ့ဒီတော့ငါသိသိချင်းနဲ့လေအကုသိုလ်ကာယကံဝစီကံမနောကံတွေကိုလွန်ကျူးမိခဲ့တယ်မသိပဲနဲ့လေအကုသိုလ်မဖြစ်နိုင်ဘူးထင်ပြီးတော့ငါလွန်ကျူးမိခဲ့တယ်တဲ့လွန်ကျူးပြီတာအကုသိုလ်ရင်းကတော့ငါအတွက်ပြန်ပြင်လို့မရနိုင်တော့ဘူးပြန်ပြေလို့မရနိုင်တဲ့အကုသိုလ်ကြီးရှိပင်ရှင်ညာတော့လေဒီကနေ့ဒီအချိန်ကစပြီးတော့ငါရဲ့ကာယကံဝစီကံမနောကံမှာအဲ့ဒီအကုသိုလ်မျိုးတွေနောက်ထပ်ဘယ်တော့မှမပြူတော်ဘူးဘယ်တော့မှမပြောတော်ဘူးဘယ်တော့မှမကြံတော်ဘူးရဲ့လို့ရေရေရင်ရင်ပြက်ပြက်သားသားနဲ့တတိကောင်းကောင်းနဲ့ဆောင်ကျင်လိုက်မယ်ဆိုရင်ပြိဿယအရှင်းဆုံးပြောရင်တချမ်းတော့သိကြမသွားဘူးဖြစ်ပြီးသားအကုသိုလ်တရားကိုနောက်ထပ်အသည့်ထပ်မဖြစ်အောင်နဲ့ထိမ့်သိမ့်နိုင်တယ်ဆိုရင်လည်းအဲ့ဒါဒုတိယသမ္မပဒံလုံးလာဝရိယတရားအခုကိုယ်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်လွန်ကျူးဘူးတဲ့အကုသိုလ်ဆိုတာမရှိဘူးလားရှိပါတယ်ဟုတ်လားလူသားမှရင်ရှိမှာပဲပြိဿငယ်စဉ်တောင်ကြီးကလေးဘဝမသိတဲ့အရွယ်တော့ကလွန်ကျူးတာလည်းဖြစ်ရင်ဖြစ်မယ်အသက်ကြီးပေမဲ့အသိဉာဏ်ရှိပေမဲ့ပြိဿယမအောင်နိုင်မစည်းနိုင်မစောင့်နိုင်မစည်းနိုင်လို့လွန်ကျူးမိတာလည်းရှိရင်ရှိမယ်။ဘာကြောင့်မလွန်ကျူးမိကြပါစေ။မိမိရဲ့ကာယကံဝစီကံမနောကံတွေကိုနောက်ထပ်တော့အဲ့ဒီအမအပေါ်မှာနောက်အမတခုပဲတော့မှမပေါင်းမိပါစေနဲ့။အမလမ်းကြောင်းကနေအမလမ်းကြောင်းပေါ်ပြန်ပြီးတော့ရှောက်နိုင်ရင်အဲ့ဒါဝရိယတရားပါပဲ။တော်တော်များများကပြိတ္တရေမြန်မာလူမျိုးမှာစကားတခွန်းရှိတယ်ခုမှတော့ပေါက်တဲ့နှခုမထူးတော့ပါဘူးကွာဆိုတာပြောလားမပြောဘူးလားပေါက်တာကဘယ်နေရာမှာပေါက်တာပေါက်တဲ့နှခုမထူးတော့ပါဘူးလို့ပြောတဲ့ပုံကိုယ်တွေကလည်းပျောက်သလိုပြောကြသလိုတောက်တဲ့ပါးစပ်မထူးဘူးဆိုပြီးတော့ဆက်တော့နေမယ်ဆိုရင်တော့ဆုံးမမလားပြိတ္တအကုသိုလ်ဆိုတာအကုသိုလ်မှန်သိတဲ့အချင်းရှောင်ကျဉ်နိုင်ပြီဆိုရင်သက်တာမသွားဘူးကဲဥပမာပြိဿယဇီးပင်ခုတ်လိုက်လို့ရှိရင်ဇီးပင်ကထွက်လာတဲ့အတက်ဒုပြိဿခဏခဏမမြင်ဘူးလားဇီးတက်တဲ့တမိသားစုလုံးစားလို့မကုန်တဲ့
စည်းဝေးများခုတ်လိုက်ရင်ပရိသတ်ကြီးတပင်ခုတ်လိုက်တာအတက်က၄တန်းတော့ခါတဲ့တန်တန်မှန်မှန်ကြီးထွက်လာတဲ့အခါသွေလုံးတစ်မျိုးလုံးတော့စားလို့ခုံရင်အေးအဲ့ဒီလိုမဖြစ်စေနဲ့တဲ့ပရိသတ်ကြီးကျူပင်ခုတ်ကျူငုတ်မကြံဆိုသလိုပဲအငုတ်မကြံအမြင့်မကြံအောင်နောက်တဲ့ဟောဒီကာယကံဝစီကံမနောကံအကုသိုလ်ကြီးငါတန်တန်မှာဘယ်တော့မှအဖြစ်မခံတော့ဘူးလို့ရင်းရင်ပြတ်သားတဲ့သူတော်ကောင်းတို့ရဲ့တမ္မပဒံလုံးလဝရိယတရားသာလက်ကင်ထားရင်မှားမိတဲ့အမှားပေါ်မှာနောက်ထပ်အမှားဆိုတာပေါင်းမှာပေါ့မလားမပေါင်းတော့ဘူးဒါကြောင့်မှားမိတဲ့အကုသိုလ်ကာယကံဝစီကံမနောကံဤရှိခဲ့ကြတဲ့ဆိုရင်လည်းပဲပရိသေအဲ့ဒီအကုသိုလ်ကာယကံဝစီကံမနောကံတွေကိုနောက်ထပ်ဘယ်တော့မှအဖြစ်မခံကြပါနဲ့နော်မဖြစ်ဘူးတဲ့သူကတော့ရှိပါမလားကြည့်ပါဘူးဦးဇင်းတို့လည်းငငယ်ရတော့ပြိဿကြီးသိရတော်လည်းကောင်းမသိရတော်လည်းကောင်းမိုက်မားရတော်လည်းကောင်းအကုသိုလ်ကာယကံဝစီကံမနောကံတွေရှိခဲ့တာပါပဲဟုတ်လားအတိနဲ့တတိနဲ့တွဲသွားပြီးအတိညာနဲ့ပြင့်တန်လာပြီးတတိကလည်းခိုင်လာပြီးဆိုတဲ့အခါကျတော့နောက်ထပ်မဖြစ်အောင်အိုးကြည်စမ်းအဲ့ဒီတုန်းကငါလိုချင်တဲ့အကုသိုလ်ကြီးအံ့ဩဖို့ကောင်းလိုက်တာတကယ်ဆိုငါရှောင်နိုင်ဖို့ကောင်းတာပေါ့ဆိုတဲ့အတွေ့အမှန်လေးနဲ့နောက်ထပ်မဖြစ်အောင်ရှောင်နိုင်ရင်သေးတဲ့ဒီဘဝရောဘဝတမလွန်ရောတန်ဖို့ရှိတဲ့ရှောင်ကျင်မှုတစ်ခုရမသွားဘူးလားရပါပါခင်ဗျာကျသွားတယ်ဒီတော့ပြိဿကြီးတော်တော်များများပေါ့လေဒီထဲမှာအခုပြောနေရတဲ့စကားတော်တော်များများထဲမှာတောက်တာစားတာကိစ္စအနေနဲ့တော်တော်ကိုပြောလာရတယ်ဟုတ်လားကျွတ်မြန်မာနိုင်ငံမှာဘာတွေတိုးတက်နေတော့မသိဘူးသိကြတာတစ်ခုကတော့တောက်တဲ့လူကတော့ပိုတိုးလာတာသိကြတယ်ဟုတ်လားတယောက်နဲ့တယောက်ဧကန်ရင်တောက်တာလေးနဲ့ဧကန်နဲ့ကဲတောက်တဲ့ကိစ္စကောင်းတာမကောင်းဘူးမကောင်းမိမဲ့ပြိဿကြီးတိုးလာသလားယော့သွားသလားမှန်ပါပါခင်ဗျာ။တောက်ဘူးတဲ့ပုဂ္ဂိုလ်တွေကလည်းမထူပါဘူးဆိုပြီးတော့ဆက်ပြီးတော့တောက်ကြတယ်။မတောက်ဘူးတဲ့ပုဂ္ဂိုလ်တွေကလည်းတောက်ဘူးတာကိုမှခိုးယူစရာထင်ပြီးတော့တောက်လိုက်ကြတာတဲ့။တောက်တဲ့ပုဂ္ဂိုလ်တွေကလည်းတောက်တယ်။မပောက်တဲ့ပုဂ္ဂိုလ်တွေကလည်းမထူဘူးဆိုပြီးတော့ဆက်ဆက်ထိုးလိုက်တာအပေါင်းဆိုင်ကြီးအတော်ချမ်းသာကုန်ပြီ။ဓမ္မကြီးတွေကဒကာကြီးတွေအကြောင်းပြောရင်သိသဘောကြတာ။တဂါကြီးတွေကတောက်တဲ့ဘက်မှာဝါဒနာပါတယ်လို့တချို့တဂမကြီးတော်တော်များများရောပောက်တဲ့မပောက်တဲ့ဘက်မှာဝါဒနာမပါဘူးလားဟောတဂါကြီးကပါပါတယ်ဖေရသိကျင်နာမလူပြောကျင်နေဟမ်ခဲမရင်းတဲ့ရင်တချို့လည်းအဲ့ဒီလိုပဲနှလုံးသုံးလုံးထိုးတာအခုခစ်တောင်စားတာဒီဘောလုံးမှာပါလာခဲကျွန်တော်မြန်မာနိုင်ငံကြီးကိုနှိပ်စက်နေတယ်အဲ့ဒီတစ်လုံးနှလုံးသုံးလုံးဟာတကယ့်ကြီးမားတဲ့ရန်သူကြီးဖြစ်မနေဘူးလားတော်တော်များများပြိဿကြီးကိုကျင်တရားတွေပျက်စီးသွားလိုက်တာဆင်းရဲတဲ့နေရာတွေရောက်ရင်ပုံပြီးတော့တော့သိတာလေးဟုတ်လားအဲ့တော့တော်တော်များများပြောတယ်မလုံးကြပါနဲ့ကုံမိသားကတော့အကုသိုလ်ဝင်တယ်လို့သဘောထားပြီးတော့တော်လိုက်တော့နောက်ထပ်မမိုက်ပါနဲ့ဆိုဘာပြောလဲဖုံဖုံနဲ့လှီမျောလှီနဲ့လိုက်ငွေမျောငွေနဲ့လိုက်ရမှာဆိုတော့လိုက်ရမှာပဲတဲ့ဟုတ်လားလိုက်ရင်လိုက်ရင်နဲ့ပြိဿလိုက်သွားလိုက်တာဟိုမင်္ဂလာဥရုံကခြေတမိန်နဲ့မကြံတော့ဟုတ်လားသွားနေကြစတိကြိုင်နေပဲကော်ချိုင်းဖြစ်ကုန်ဘာမှမကြံတော့ဟုတ်လားအဲ့တော့လိုက်တိုင်းလေးတော့လိုက်ကြရမရှိတော့ဖုံးလိုက်ဖုံးလိုက်မောပြီးတော့နှလုံးကြောင့်သေရတဲ့အသေးစိုးတွေတို့ပြိဿကြားဘူးလားမကြားဘူးလားကြားဘူးတယ်ကိုကိုကိုတက်သေးသွားတဲ့အခါခံရတဲ့အကုသို့ဘလို့ကြီးမားလဲတကယ်တမ်းညာတော့ပြိဿအချိန်မီမားတယ်လို့သိရင်မားနေတယ်လို့ပြောတဲ့ပုံကိုယ်တွေကပြောတဲ့စကားကိုလက်ခံရင်အဲ့ဒီအကုသို့ကနောက်ထပ်ဝင်မအောင်မလားဝင်ပါဘူးဗျာအေးဒါကြောင့်ပြိဿရေတကယ်တကယ်သားကြတော့ကျွတ်တို့မြန်မာလူမျိုးတွေကဗုဒ္ဓအဆုံးမနဲ့နေပင်နေကြတော့လေဗုဒ္ဓအဆုံးမတရားတွေကောင်းမင်ကောင်းကြတော့လေလက်တွေလိုက်လာကျင့်သုံးတဲ့အခါကြတော့ကံနဲ့အကျိုးကိုယုံကြည်တယ်ဆိုတဲ့ယုံကြည်ချက်ကြတော့ပျောက်ပြန်လို့နေတတ်ပါလေပျောက်မနေဘူးလားဒါကြောင့်ကိုယ်ကံကိုပြန်စမ်းသပ်ကြည့်အောင်ပေါ့ဟုတ်လားကိုယ်ကံကိုပြန်စမ်းသပ်ကြည့်ကြရပါလေကိုလူဖြစ်ရတဲ့ဘဝလက်ရှိအခြေအနေကိုစဉ်းစားလူဖြစ်တဲ့အတူတူမှကံကောင်းတဲ့မပြောတော့ပါဘူးကံကောင်းတယ်လို့ထင်လားမထင်ဘူးလားထင်တယ်ဆိုရင်ဆက်လို့ပေါ့ဟုတ်လားအဲ့တော့ပြိဿစဉ်းစားပေါ့ဟုတ်လားတကယ်တမ်းကျတော့ကိုယ်ကံကိုမစမ်းစစ်ဘဲနဲ့ကံနဲ့အကျိုးယုံကြည်တဲ့ဘုရားဘာသာဖြစ်ပါလျက်ကနေဒီလောက်မိုင်လုံးကြီးကြီးဆက်ပြီးတော့လှုပ်သွားရင်မာမီရဲ့အာကုသို့ပေါ်မှာနောက်ထပ်အမားတွေပေါင်းနေတာ ਨੇ မတူဘူးလားမှန်ပါဗျာတူတယ်ဒါကြောင့်အနုပါဏာနံပပကနံအနုပါဒါယဝါယမောဥပါဏာနံပပကနံအနုပါဒါယဝါယမောဖြစ်ပြီးတဲ့အာကုသို့တရားတွေကိုလည်းမဖြစ်အောင်နောက်ထပ်ပေါ်မလာအောင်စောင့်ရှောက်ထိန်းသိမ်းနိုင်ခြင်း
မဖြစ်သေးတဲ့အကုသိုလ်တရားတွေကိုလည်းလုံးဝမဖြစ်နိုင်အောင်စောင့်ရှောက်ထိန်းသိမ်းနိုင်ရင်ဒီတကယ်ကြည်ကျဲမြင့်မြတ်တဲ့သမ္မပဒံလုံးလဝရိယတရားပါ။ဟောမင်းနဲ့တွေ့ငါလည်းနေရတဲ့အခက်မင်းကဓာတ်ပုံရင်ငါလည်းမြင်းထံဘဝင်မြင့်တာငါတော်တော်ချောနေပြီလားမသိဘူး။ဟဲ့ဘောင်မင်းသားဟာလားအေးဒီတော့အဇာတသက်မင်းဆိုရင်ဒုပရိသတ်သိလားမသိဘူးလား။ဘုရားမြန်မာနိုင်ငံသားပြောမရအောင်ဖြစ်ရင်ဆွေမျိုးရှိရင်ရှိနေပါလား။ကဲအဇာတသက်မင်းလွန်ကျူးတဲ့အကုသိုလ်ကြီးကတို့ဗုဒ္ဓဘာသာတိုင်းသိမနေဘူးလား။ဘာအကုသိုလ်လဲ။အဖေရဲ့ရင်ကိုသတ်ခဲ့တဲ့သောတာပန်ဖြစ်တဲ့အဖေကြီးသူတော်ကောင်းကြီးကိုသတ်ခဲ့တဲ့ဒီနောက်ကြီးမားတဲ့အကုသိုလ်ကံတရားကြီးကိုလွန်ကျူးပြီးတဲ့အဇာတသက်မင်းနဲ့အဖေတည်တဲ့နေ့သားလေးမွေးတဲ့နေ့မှာပဲနောင်တကြီးစွာမရလိုက်ဘူးလားစဉ်းစားကြည့်ငါ့အတွက်အဖေတော်သက်ပြီးမှတော့ဟေ့ကျန်တာခူးဆိုင်ကြံလို့မိုက်ချင်မိုက်တော့ငရေရလွင်ငါ့အတွက်ဘာမှမရှိတော့ဘူးဆိုအဇာတသက်ချင်းသလိုရမ်းပြီးချင်းသလိုနေသွားရင်ရောတကယ်လားပြိသက်သရတရားနေတဲ့ယုံကြည်မှုနေတဲ့ဗုဒ္ဓဘာသာတယောက်ဆိုရင်မသွားနိုင်ဘူးလားဒါပေမဲ့အဇာတသက်တော့ဘလောက်အံ့ဩဖို့ကောင်းပြိသက်ဒီဝဒဆရာနဲ့ပေါင်းမိမှာခဲ့တဲ့အတွက်ကြောင့်အဖေကိုတတ်တဲ့အသည့်အကုသိုလ်ကာယကံကြီးလွန်ကျူးခဲ့သောအများလည်းပဲအေးမိမိရဲ့တတိသံဝေဒဉာဏ်ဤရလာတဲ့အချိန်ကြတော့အဖေအပေါ်မှာလွန်ကျူးမိတဲ့အကုသိုလ်ကံကြီးကိုတပတ်မှသာရသော်ဘုရားရဲ့သာသနာမှာကြီးကျယ်မြင့်မြတ်တဲ့သရတရားထက်သန်တဲ့ပုဂ္ဂိုလ်ကြီးတယောက်အဖြစ်နဲ့ထောက်ပံ့လိုက်တာအဖေသက်ပြီးမှအဇာတသက်လုံလိုက်တဲ့အလုပ်တွေဟာပြိသက်မကောင်းတာဟာမပါတော့ဘူးအကောင်းနေကြည့်ပဲဟုတ်လားကဲအဇာတသက်ကိုကြည့်လိုက်တာနဲ့ပြိသက်ရေအဇာတသက်အဖေသက်လို့လူမိုက်ကြီးလို့ပြောလို့ရပဲရညာတော်လည်းပဲအဖေသက်မိတဲ့အကုသိုလ်ကံကြီးလွန်ကျူးပြီးတဲ့နောက်ပိုင်းမှာမိုက်ဆက်ကိုရက်ပြီးတော့ကောင်းဆက်ကိုသွင်းလိုက်တာရှင်တော်မြတ်ဗျာကိုယ်တိုင်ကဟေးပုထုဇဉ်ကြီးရဲ့ဗราတရားမှာတော့ဟုတ်ရအဇာတတမင်းဟာအထက်တန်ဆုံးအသာဆုံးဆိုပြီးတော့ပုထုဇဉ်ဤထဲမှာသရတရားအထက်တန်ဆုံးဣတရရတုကြားမသွားဘူးလားအဲ့ဒါပဲဟုတ်လားပြိဿယမိမိအကုသိုလ်ကာယကံဝစီကံမနောကံနေလွန်ကျူးတဲ့အချိန်လုံးကအသိဉာဏ်ကလည်းနှုတ်နေတဲ့ဒေဝဒတ်ဆရာမိုက်နေလည်းပေါင်းပြီးတဲ့အခါကျတော့အဖေကိုယ်တော်သတ်မိတဲ့အကုသိုလ်ကာယကံဝစီကံမနောကံနေလွန်ကျူးခဲ့ပြီမဲနောင်တရတဲ့အချိန်မာလီစွာလို့သိရတဲ့အချိန်မှာရှောင်ရှားနိုင်နေတဲ့အစာတသက်ရဲ့အကုသိုလ်ပေါ်မှာအကုသိုလ်ဆင်းမသွားတာလေးကြည်လိုက်မယ်ဆိုရင်ဒုပရိသတ်ထဲမှာအကုသိုလ်လွန်ကျူးအောင်တော့အစာတသက်လောက်ကြီးမားတဲ့အကုသိုလ်တော့ဘယ်သူမှမရှိပါဘူးဟုတ်လားဒါကြောင့်အကုသိုလ်ပေါ်မှာအကုသိုလ်ဆင်းမလားအကုသိုလ်တွေကိုနောက်ထပ်မဖြစ်အောင်ရပ်ပြစ်မလားမလီသာဓုခေါ်ပါလေဗျာဟုတ်လားဒါဆိုရင်မဟုတ်တဲ့ကာယကံนี่မပြူရနဲ့မဟုတ်တဲ့စကားนี่လည်းဟိုပြောဒီပြောနဲ့မပြောကြနဲ့မဟုတ်တဲ့အကျံนี่မကျမ်းကြနဲ့တဲ့ပြည်ပသားတွေကတော့ထားလိုက်တော့ပြီးကိုပြီးဆက်ရတော့မှာပါပဲကိုပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်ပြိဿယမဟုတ်တာလုပ်ရင်မဟုတ်တာကတော့အကျိုးကပြန်မပေးဘူးလားပြီးမှာပဲဒီတော့ဘသူအပေါ်မှာဘာမှမစင်းနဲ့ကိုယ့်ရဲ့ကာယကံဝစီကံမနောကံပဲကိုပြန်ပြီးတော့ဆင်ခြင်တာအကောင်းဆုံးပဲဟုတ်တယ်မို့လားဒါကြောင့်ရှင်တော်မြတ်ဗျာမိန့်ကြားတော်မူလိုက်တဲ့စကားဝရိယတရားထထသနာပြင်းပြင်းထန်ထန်လေးနဲ့တနေ့တရက်တဏ္ဍနဲ့တဏ္ဍာဤလေးအသက်ရှင်ရပါစေအဲ့ဒီအသက်ရှင်ခြင်းကမှတကယ်မြတ်တဲ့အသက်ရှင်ခြင်းဆိုတာဘာကိုရည်ရတာလဲဆိုရင်ရှင်းသွားပါပြီမဖြစ်သေးတဲ့အကုသိုလ်ကာယကံဝစီကံမနောကံဒီကုသနာမှာလုံးဝမဖြစ်ရအောင်မသိမိုက်မှလို့ဖြစ်ခဲ့ပြီးတဲ့အကုသိုလ်ကာယကံဝစီကံမနောကံနေနဲ့ဒီမှာရင်မိုက်ဆက်တုံးပြီးတော့နောက်ထပ်အသည့်ပြန်မပေါ်အောင်နဲ့စောင့်ရှောက်ထိန်းသိမ်းနိုင်မယ်ဆိုရင်အေးအဲ့ဒါအကုသိုလ်ကံနဲ့ပတ်သက်လာတဲ့ဝရိယနှမျိုးကိုပိုင်သွားတာပါပဲတန်ဖို့ရှိလားမရှိဘူးလားလက်တွေ့ကျင့်သုံးကြည့်ပါဟုတ်လားဒါဆိုရင်နံပါတ်3ကြတော့ပြိဿယအနုဘာဒနာကုသလနာဥပါဒါယဝါယမောမိမိရဲ့ကာယကဝစီကမနောကံဒီမှာမဖြစ်ပေါ်လာသေးတဲ့ကုသိုလ်တရားဒီဒ
ทานะกุโลเวဖြင့်ဖြင့်ทีละกุโลเวဖြင့်ဖြင့်ภาวนากุโลเวဖြင့်ဖြင့်เตียนายะเรกุโลเวဖြင့်ဖြင့်วิยาวิสาส่องแยะเรกุโลเวဖြင့်ဖြင့်ปราหิตาลงงานนี้ส่องแยะเรกุโลเวဖြင့်ဖြင့်ပရိသတ်ရေကိုလည်းအပြစ်ကင်းနေသူလည်းအပြစ်ကင်းနေကိုလည်းချမ်းသာတယ်သူလည်းချမ်းသာတယ်ဆိုရင်ကုသိုလ်လုပ်ငန်းကိစ္စမှန်သမျှတွေကုသန္တမှာစုံအောင်ရပြီလားလို့မေးကြည့်ပရိသတ်ကပြောမှာအဲ့တော့ပရိသတ်မိုးလင်းကနေမိုးချုပ်တဏီကိုလေပတ်လိုက်တာအဲ့ရတဲ့ဝင်ငါနီးတဲ့အခါကျတော့ငါရလိုက်တဲ့ကာယကံဝစီကံမနောကံကုသိုလ်တွေကတပတ်ငါမရလိုက်တဲ့ငါဖြစ်လိုက်တဲ့ကာယကံဝစီကံမနောကံအကုသိုလ်တွေကတပတ်ချိန်ဝင်လေးပေါ်မှာချိန်ပြီးတော့ကြည့်လိုက်စမ်းပါပြိတ္တိဘေဘက်ဆောင်ထိုးသွားမလဲဘေဘက်သွားမလဲအေးလေဒီတော့ပြိတ္တိပြောရတာပေါ့တချို့ကလည်းအရှင်ဘုရားရဲ့ပုထုဇဉ်ပဲဘယ်กินနိုင်မလဲပုထုဇဉ်မို့လို့သာမกินရရင်ပြိတ္တိတရားမှกินတဲ့လူရှိမှာမဟုတ်တော့ဘူးဟုတ်လားဒီတော့ပုထုဇဉ်ကတော့ပုထုဇဉ်ပဲကိုယ်လဲလူသာကဲကျွတ်တော့မြတ်စွာဘုရားရဲ့ဘဝကိုကြည့်လိုက်ဦးဇင်းတို့မြတ်စွာဘုရားဟာလူသာဘုရားလားနတ်ဘုရားလားလူသာဘုရားနော်လူသာစင်စစ်ကနေပြီးတော့ပဲပြိတ္တိထက်တန်တဲ့သမ္မပဒံလုံးကဝရိယတရားကိုကြီးကြီးကျယ်ကျယ်အသုံးချလိုက်တာလူသားထဲမှာအကုန်လုံးဥတိုက်ပူဇော်ခံရတဲ့အမျက်ဆုံးလူသားဖရာဘုရားကိုရောက်မသွားဘူးလားရောက်သွားတယ်ဟုတ်လားနှောင်ညိုးအစ်မဦးဇင်းတို့ပြထားသလိုပဲဖရာရှင်ကိုယ်တော်မြဲလဲဇနီးမယားဆိုတာရှိခဲ့တာပါပဲသာသမီနဲ့သားလည်းရှိခဲ့တာပါပဲနန်းတော်ကြီး3000လို့ပြောမကုန်တဲ့စီစိန်ချမ်းသာတွေနဲ့ပြည့်စုံခဲ့တာပါပဲဘလောက်ပင်ငါးပြအာယုံကားဘကုဇနီးမယားနဲ့တားတယောက်ထင်းထင်းရှားရှားရှိပင်ရှင်냐တော်လေကိုသန္ဓမမယားသေးတဲ့တပင်ညွတ်ရွှေညံတော်ကုသိုလ်တရားတွေကိုရအောင်အကုန်လုံးကိုရဲရဲပြတ်သားစွာနဲ့စွန့်ပယ်လိုက်တာကဲပရိသတ်စွန့်နိုင်တဲ့အခါကျတော့ပြတ်သားတဲ့ဝရိယဟာကြိုးစားအားထုတ်လိုက်တာပရိသတ်ရှင်တော်မြတ်ဘုရားသာဖျားဖြစ်အောင်အဲ့ဒီသမ္မပဒံလုံးလဝရိယနဲ့ရင်းပြီးတော့အမထုတ်ခဲ့ရင်ဦးဇင်းတို့ဒီကနေ့ကုသိုလ်အကုသိုလ်ဆိုတာတော့သိပါမလားလူချမ်းသာ၊နတ်ချမ်းသာ၊ဗြဟ္မာချမ်းသာအငိမ့်တဲ့နိဗ္ဗာန်ချမ်းသာဆိုတာရောသိပါမလားဒီချမ်းသာမရှိရင်ဒီကုသိုလ်မပြုဘူးဒီကုသိုလ်မပြုရင်လောကကြီးဟာပြိတ္တပူမလားအေးမလားပူတာပေါ့ပြိတ္တကုသိုလ်နဲ့အကုသိုလ်ဆိုတဲ့ဇာကားလေးနဲ့လူချမ်းသာ၊နတ်ချမ်းသာ၊ဗြဟ္မာချမ်းသာ၊နိဗ္ဗာန်ချမ်းသာငရဲဆိုတဲ့အပင်နဲ့သူကတိဘုရားခွဲခွဲခြားခြားပြလိုက်လို့လူသားတော်တော်များများဟာဖခင်ရဲ့အဆုံးအမဒီတရားနဲ့ပဲဘဝကိုငြိမ်းချမ်းစွာနေတတ်ထိုင်တတ်နေတာဟုတ်လားဒီတော့ကျွတ်တော်မြတ်စွာဘုရားရှင်ရောပြိဿရေမဖြစ်သေးတဲ့ကိုယ်တန်တန်ကထက်တန်တဲ့လူသားတယောက်ရဲ့စွမ်းအားနဲ့ထုတ်ယူနိုင်တဲ့သဗ္ဗညုတရွှေဉဏ်တော်ကြီးကိုဒီဝရိယတရားနဲ့ပဲရအောင်မကြိုးစားခဲ့ရဘူးကြိုးစားခဲ့ရတယ်ပြိဿရေနောက်ဆုံးကြိုးစားလိုက်တာဟောဒီပင်အောက်ကရွှေမလင်းပေါ်ရောက်တဲ့နေတော့မှဟေ့ငါဘုရားမဒီနေ့မဖြစ်ရင်ဟောဒီတင်မလင်းခွေမဖြစ်ဘူးဒီနေရာကငါဘယ်တော့မှမထတော့ဘူးဆိုပြီးတော့ကျုံဝါပြီးတော့ကြင့်ကြံလိုက်တဲ့စိတ်ဓာတ်ဟာပြိဿဝရိယစိတ်ဓာတ်မဟုတ်ဘူးလို့ပြောလို့ရပါမှာဒါပဲဒါကြောင့်တမ္ပပဒံလုံးလဝရိယတရားရှိရမယ်ဆိုတာတို့ပြိဿကိုဟောခဲ့တယ်လို့ယထာဝါဒီတထာကာရီဒီလိုလဲပြောခဲ့တယ်လို့ပြိဿဒီလိုရောလက်တွေ့လုံးမပြခဲ့ဘူးလားလုတ်ပြခဲ့တယ်ဟုတ်လားကျွတ်တော့မြတ်စွာဘုရားဟောတဲ့တရားထဲမှာဖခင်ကငါပဲငါဟောတာနားထောင်ဆိုတာတခွမှမပါဘူးပြိတ္တကြီးကိုယ်တိုင်လက်တွေ့ကျင့်သင်စွာကြုံခဲ့ရတဲ့ဖြတ်သန်းခဲ့ရတဲ့ဘဝအတွေ့အကြုံကနေတိုးတက်ပြည့်စုံမဲ့ဘဝကိုညွှန်ကြားခဲ့တဲ့အဆုံးအမတွေကြီးပဲဟုတ်လားဒါကြောင့်မိမိရဲ့ကာယကံဝစီကံမနောကံမှာမဖြစ်သေးတဲ့ကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်တရားတွေကိုဖြစ်အောင်တို့ဘွားအောင်ကြိုးစားနိုင်ရင်လေသမ္မပဒံလုံးလာဝရိယတရားပါပဲ။ဒါကနံပါတ်3နံပါတ်4သမ္မပဒံလုံးလာဝရိယရဲ့နောက်ဆုံးအချက်ကဘာလဲဆိုရင်ဖြစ်ပေါ်ပြီးရရှိပြီးတဲ့ကုသိုလ်ကာယကံဝစီကံမနောကံတွေကိုအမြဲတမ်းနေ့တိုင်းနေ့တိုင်း every time every day အချိန်တိုင်းအချိန်တိုင်းပြိတ္တကြီးကြိုးစားပြီးတော့တို့ဘွားအောင်စောင့်ရှောက်နေခြင်းလည်းပဲသမ္မပဒံလုံးလဝရိယတရားကဲဒုပရိသတ်စောစောကပြောလိုက်တယ်မသိမိုင်မှလို့အာဟုသောတွေလွန်ကျူးလို့အာဟုသောတွေဖြစ်ရင်ဖြစ်ဖို့တယ်လို့
အခုလည်းပဲတိတ္တလိမ္မာတတ်တဲ့အရွယ်ကစားပြီးတော့ဒါနကုသိုလ်တွေသီလကုသိုလ်တွေဘာဝနာကုသိုလ်တွေတရားနာရတဲ့ကုသိုလ်တွေဝေယဝိဇ္ဇာဆောင်ရွက်ရတဲ့ကုသိုလ်တွေစသည်ဖြင့်ကုသိုလ်များစွာရောဒုပရိသတ်တဏ္ဍာမှာရှိမနေဘူးလားရှိနေတဲ့ကုသိုလ်တရားဟာရောပရိသတ်ပြီးပြီးရောဆိုမေ့ပြလို့ရပါမလားမရဘူးအမြဲတမ်းတိုးပွားအောင်ကြိုးစားနေပရိသတ်ကုသိုလ်ဆိုတာတွေးတိုင်းတွေးတိုင်းပီတိဖြစ်တယ်တွေးတိုင်းတွေးတိုင်းဝမ်းမြောက်တယ်ဝမ်းမြောက်တိုင်းဝမ်းမြောက်တိုင်းပရိသတ်ကိုယ်စိတ်သက်လေးဟာကြည်လင်မှုဆိုတာရမနေဘူးလားရနေတယ်ဒါကြောင့်ပြူပြီးသွားတဲ့ကာယကံဝစီကံမနောကံကုသိုလ်ပြူပြီးသွားတဲ့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တရားတွေကိုလည်းအမြဲတမ်းတိုးပွားအောင်ကြိုးစားပြီးတော့စောင့်ရှောက်နေရင်ပရိသတ်အဲ့ဒါကတော့အကြီးကြီးအမြင့်မြတ်ဆုံးသမ္မပဒံလုံးလားဝရိယတရားပါပဲ။ဒါတော့တို့ပရိသတ်ရံကုန်မျိုးအခုတရားနာတဲ့ပရိသတ်အများကြီးဖြစ်လာပြီ။တကယ်နာတကယ်ယူတတ်ရင်ဝမ်းမြောက်ဖို့မကောင်းဘူးလား။အေးတရားတွေများများနာတော့ဒါနကုသိုလ်အကြောင်းတွေသိလာတယ်။သီလကုသိုလ်တွေစောင့်တည်ခြင်းသုံးရတဲ့တန်ဖိုးတွေသိလာတယ်။ကိလေသာစိတ်ဓာတ်တွေငြိမ့်တနိုင်ဖို့ရန်လောဘဒေါသမောဟမာနတရားတွေများတဲ့အခါပူပန်ရတဲ့ဒုက္ခကလွတ်မြောက်ဖို့ရန်ဘာဝနာတရားတွေလည်းပဲပွားများလို့လာလိုက်ကြတာအဲ့ဒီကောင်းမှုကုသိုလ်တွေဟာပရိသတ်ပြုပြီးရင်လည်းအမြဲတမ်းကြိုးစားပါဘယ်လိုကြိုးစားရမလဲအမြဲတိုးပွားနေအောင်ကြိုးစားလိုက်ပါဟုတ်လားတရားနာတယ်ဟုတ်လားအားနဲ့အင်းနဲ့လာလိုက်တယ်ညောင်းသွားတယ်ပူသွားတယ်ကြိုက်သွားတယ်အိမ်ရောက်သွားတဲ့အခါကျတော့ဒီတစ်ပါးပြီးပြီးသွားပြန်ပြီနောက်တစ်ပတ်တစ်ပါးနာနောက်တစ်ရက်ပြီးပြီးသွားပြန်ပြီဆိုတော့ပြိဿာပြီးပြီးရောနာရင်ဘယ်သူရှုံးမလဲပြိဿာရေနာသာနာတယ်တရားနာတဲ့အချိန်တော့ကောင်းတယ်မကောင်းဘူးလို့ဝေဖန်လိုက်ကြတာကောင်းတာတွေကိုဘယ်လောက်ရှောင်ကျင်တယ်လဲလို့ကိုယ်ကိုယ်ကိုမင်းကြီးလို့မရှောင်ကျင်သေးဘူးမကျင်သုံးသေးဘူးဆိုရင်နဲ့ဒုနာတာနဲ့ခန္ဓာတာပဲအဖတ်တင်မယ်ဟုတ်တယ်မဟုတ်လားဒါကြောင့်ရနေတဲ့ကုသိုလ်တရားကိုတိုးပွားအောင်ကြိုးစားနေရင်အဲ့ဒါမှအမျက်ဆုံးသမ္မပဒံလုံးလဝရိယဆိုတော့ဝရိယတရားဘယ်နှမျိုးရှိသွားပြီလဲ၄မျိုးဟုတ်လားဒါကြောင့်အလုံးသောဒုရဂရမပေါင်းသူတော်ကောင်းနေအဲ့ဒီသမ္မပဒံလုံးလဝရိယတရား၄မျိုးနဲ့သာကြိုးစားလို့အားထုတ်ကြမယ်ဆိုရင်နဲ့လူဘဝရတဲ့အခွင့်အရေးလေးကလည်းတန်လိုက်တာလူဘဝရလာတဲ့အချိန်မှပြိဿာရင်မြင့်တဲ့မြင့်တင့်တဲ့တင့်တဲ့ဘဝကလည်းတည်ကြပေါင်းရဖို့စောင့်နေမှာပါဟုတ်လားဒါတော့ဆိုရင်ဒုပြိဿာသမ္မပဒံလုံးလဝရိယတရား၄ချက်ရဲ့အဓိပ္ပာယ်ကိုရှင်းလောက်ပါပြီဟုတ်လားဒါရောရိသမ္မပဒံလုံးလဝရိယတရား၄ချက်ထဲမှာမဖြစ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ဖြစ်ပြီးတဲ့အကုသိုလ်တရားတွေနောက်ထပ်မပေါ်လာအောင်မဖြစ်သေးတဲ့ကုသိုလ်တရားတွေရရှိဖြစ်ပေါ်လာအောင်ဖြစ်ပြီးတဲ့ကုသိုလ်တရားတွေကိုတိုးပွားအောင်ကြိုးစားပြီးတော့နိဗ္ဗာန်ချမ်းသာသက်ရှိထင်ရှားဘဝနဲ့မျက်မှောက်ပြုသွားတဲ့သောဏသီရိအမိယာနဲ့ဘိက္ခုနီမကြီးတယောက်ရဲ့အကြောင်းကိုနာကြားကြည်ညိုရအောင်နော်ယောဇဝတ္တတံဇီဝေတိမန္တမဒေသနာတ္တာဇိတဝနိဝိဟာရံတောဘဟုဗောဓိကာသောနာထေရိံအာရပဂတိတိယောဇဝတ္တတံဇီဝေတိမန္တမဓမ္မဒေသနာယောဇဝတ္တတံဇီဝေဤသောအစရှိသောဂါရရောမြတ်ဖြင့်တန်စာဆင်အပ်သောဣမဓမ္မဒေသနာဤဝရိယရဲ့ခုံကျေးဇူးတရားဒေသနာတော်မြတ်ကိုသတ္ထလူနတို့ဤဆရာဖြစ်တော်မူသောသဗ္ဗညုဘုရားရှင်ကိုတော်မြတ်ကြည်သည်အပရဘာဂီနောင်နောင်ကာလနောက်သမယတုံးကသာဝတိယသာဝတိပြည်၌အာနာဒပိဏိကသာအနာဒပိဏ္တိဤအာရမေယံဖြစ်တော်ဝါနှလုံးမွေးလျော်ပျော်မွေးဘုရားဖြစ်တော်ဇေတဝနိဇေတောရောင်မောင်းတတိကြောင့်၌သောတရင်သုံးဆန်းတော်မူစဉ်ဘဟုဗောဓိကာသောနာထေရေသာသမိရိအလုံးများတဲ့အတွက်ကြောင့်ဘဟုဗောဓိကာသောနာထေရီအမြင်ရပါတဲ့ဘိက္ခုနီမကြီးကိုအာရဗအကြောင်းပြု၍
ကထေတိကရုဏာရှိသောမေတ္တာအပြင်မင်းကြတော်မူခဲ့ပါပြီတတိသမ္မပဒံလုံးလဝရိယတရားထသတ္တံနဲ့အသက်ရှင်မယ်ဆိုရင်တခဏလေးပဲလူဘဝမှာအသက်ရှင်ဝင်ရပါစေတကယ်မြတ်တဲ့အသက်ရှင်ခြင်းပါလို့ရည်ညွှန်းဟောကြားလိုက်တဲ့ဤတရားဒေသနာတော်မြတ်ကိုလူနာတို့၏ဆရာဖြစ်တော်မူသောသဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးသည်သတ္တောထေရှားရှိစဉ်ကာလတုန်းကသာဝတိပြည်အနာတဘိသတိကြီးသောလို့လွတ်တန်းထားတဲ့ဇီတော်ရွှေကြောင်းတော်ကြီးမှာချမ်းချမ်းသာသာနဲ့တည်င်းသုံးလို့ဇန်တော်မူတဲ့အချိန်နဲ့သာသမီတွေမြောင်များစွာရပြီးတော့မှသာသနာပေါင်းဝင်လာခဲ့တဲ့အသာအပြင်80ကျော်80နာကနေတဲ့ဘဟုပုတ္တိကသောနာထေရီအမည်ရတဲ့ဘိက္ခုနီမကြီးကိုအကြောင်းပြုပြီးဟောကြားခဲ့ပါသည်သိစေဘသူကိုအကြောင်းပြုခဲ့သလဲဘဟုပုတ္တိကသောနာထေရီတဲ့ပြောကြည့်လူဘဝတုန်းကသူ့နာမည်ကသောနာဆိုတဲ့တာမန်အမည်လေးပဲရှိတယ်။ဟုတ်လား။သောနာဆိုတဲ့တာမန်အမည်လေးတဲကလည်းနောက်ထပ်ခုံတုပါတိုးလာလဲဆိုတော့သာသမီးကလည်းမွေးလိုက်တာပြိတ္တကြီးဘလောက်မွေးလဲဆိုရင်သားက9ယောက်သမီးက9ယောက်ပေါင်းလိုက်တော့14ယောက်ဒါကြောင့်သာသမီးတွေမြောင်များစွာမွေးတဲ့အတွက်ကြောင့်ပါဠိတစ်ခုတိုးလာတယ်ဘဟုပုတ္တိကတဲ့ဘဟုများသောပုတ္တိကသားတွေတမီးတွေဟုတ်လားဒါကြောင့်ဘဟုပုတ္တိကသောနာသားသမီးမြောင်များစွာမွေးထားတဲ့သောနာအမျိုးသမီးကြီးတဲ့အဲ့ဒီအမျိုးသမီးကြီးလူဘဝမှာဟောတာမဟုတ်ဘူးဘိက္ခုနီမဘဝရောက်တဲ့အချိန်ကျမှဟောတာဖြစ်လို့အဲ့ဒီဘိက္ခုနီမဘဝရောက်လာတော့သူ့ဘွဲ့အမိအပြည့်စုံကဘဟုပုတ္တိကသောနာထေရီတဲ့ဟုတ်လားပရိသေသာသမိပဏ္ဏယမွေထားတယ်လေ14ယောက်တဲ့သာ9ယောက်သမိ9ယောက်မွေထားတဲ့ဘုံပုတ္တိကသောနာအေလူဘဝမှာဖြစ်ပေါ်လာတဲ့လောကရန်တရားအတိုင်းပါပဲအသက်အရွယ်ငယ်ငယ်ရွယ်ရွယ်မကြီးမငယ်ကာလလေးမှာ၄ယောက်ကြာဆုံးပါသွားတဲ့အတွက်ကြောင့်နဲ့ကြံရည်ခဲ့တဲ့လူမမင်းဟောရီသာသမိ14ယောက်တို့ရဲ့အပေါ်မှာအဖေမေတ္တာအမေမေတ္တာနေအောင်ပေါင်းပြီးတော့ဘဝကိုယုံကန်းလို့ကြိုးစားလိုက်ရတာနောက်အိမ်တော်လည်းမပြေသာသမီ14ယောက်ရဲ့ပညာရေးစာဝဏ္ဏပညာရေးတွေကိုအသက်ပြီးလို့ဘဝကိုယုံကန်းရင်နဲ့ရှာကြွေးလာလိုက်တာတပြေးတပြေးနဲ့အသက်ဟာ90ကျော်80တဲ့ရောက်လာပြီအသက်ဘယ်လောက်ရလာပြီလဲအသက်80နာကလာတဲ့အရွယ်ရောက်လာတဲ့အချိန်မိမိမွေးထားတဲ့သာသမီ14ယောက်ကလည်းအရွယ်ရည်ရောက်ပညာရည်စုံလာပြီးဖြစ်တဲ့အခါလောကဒုစရအတိုင်းကြီးရည်ရှာပင်းပြီးတော့အိမ်တော်ရဲ့သားရင်းချပေးလိုက်တာတဲ့သာသမီ14ယောက်လုံးအိမ်တော်ကျသွားပြီဆိုတော့အမေအိမ်မှာတယောက်မှမကြံတော့ဘူးအကုန်လုံးသားကလည်းမိမနောက်ပါသွားတယ်သမီးကလည်းလက်နောက်ပါသွားတဲ့အခါသာသမီ14ယောက်ရဲ့နှုစဉ်ပြုစဉ်ငယ်စဉ်ကာလတုန်းကအင်းကြီးဒိန်ပေါ်မှာသာသမီ14ယောက်နဲ့တယုံယုံနဲ့ဘဝကိုယုံကံခဲ့တဲ့သောနာမျိုးသမီးကြီးသာသမီ14ယောက်အိမ်တော်ကျသွားပြန်တော့လေတယောက်ထဲဆလဲဝင်ဖေမမဲငယ်ကတယောက်ထဲနှစ်ယောက်ထဲချက်စားခဲ့တဲ့ထမင်းအိုးလေးပြန်ကန်ရင်းနဲ့ကြံခဲ့ရပြန်ပြီ။သာသမီးတွေမရခင်တုန်းကအဖေတို့အမေတို့ထမင်းအိုးကပြိတ္တပေါင်းအိုးဆိုရင်တော့တီးတီးလေးပဲဝယ်ရင်မရဘူးလား။သာသမီးတွေများလာလိုက်တော့ပြည်ဝင်အိုးကြီးအထိဝယ်လာခဲ့ရတယ်။သာသမီးတွေအိမ်မော်ကနေကိုယ်အိမ်တော်နဲ့ကိုယ်ဆင်းသွားကြပြီဆိုတဲ့အခါကျတော့အိမ်တော်ဦးတော်ကနှစ်ယောက်စားခဲ့တဲ့ထမင်းအိုးလေးတစ်လုံးနဲ့တယောက်တည်းအိမ်ကြီးရဲ့အပေါ်မှာကြံရည်ခဲ့တဲ့သောနာဆိုတဲ့အမေအိုကြီးတယောက်တဲ့သားတွေသမီးတွေကလည်းသူ့ဘဝလမ်းမဲ့သူလျှောက်လမ်းရင်းနဲ့ကို့အတွက်ပဲကိုကြည့်နေတဲ့အခါအ
အသက်အရွယ်ကလည်းကြည်လာပြီးစောင့်ရှောက်ထိန်းသိမ်းမှုအာရင်ကလည်းကြာဆုံးလိုလာပြီးတယောက်တည်းတကားတကားမှချက်စားလို့ရတဲ့ရကြတော့စားလိုက်တယ်ချက်စားလို့အဆင်မပြေတဲ့နေ့ကြတော့လည်းအဆင်ပြေတယ်လို့လေးပဲစားရင်လည်းဘဝကိုရက်တီရလာတာဒီတော့ပရိသတ်ကြီးကျန်တဲ့သာသမီ14ယောက်ကအမေအိုကြီးရဲ့ဘဝကိုစိုးပြေအောင်စောင့်ရှောက်ဖို့စဉ်းစားဖို့ထက်ဟောဒီအမေမသေးခင်မှာငါတို့တွေအမေပိုင်တဲ့ဇီဝဥစ္စာတွေကိုညီတို့ညီမြအမွေခွဲပြီးတော့ဇီဝတွေရှာရရင်အရင်အနည်းတွေမြောင်များစွာတွန်းပြီးတော့အမျက်တွေမြန်မြန်ရမယ်အမျက်တွေမြန်မြန်ရရင်ငါတို့ရဲ့ဇီဝတွေကအချိန်မီအရွယ်မီပဲတိုးတက်ပြည့်စုံနိုင်မယ်တဲ့စိတ်ကူးရှိတဲ့သားတွေသမီးတွေဆိုတော့လေအမေအိုကြီးရဲ့နာမပြန်ချင်းကပ်လာပြီးတော့သားအကြီးဆုံးကနေသမီးအငယ်ဆုံးအထိ14ယောက်လုံးအမေရဲ့နာမတရားမိတရားအခောက်ခေါက်ခါကလာရင်လည်းအမျိုးမျိုးပြည့်စုံอยู่ရမှုလေးတွေနဲ့ပြေးလိုက်တဲ့အခါကျတော့အမေကြီးရဲ့စိတ်ထဲမှာတခါတခါပီတိတခါတခါဒေါသရီနဲ့ဘဝကိုဆက်လက်လို့ယုံကံလာလိုက်တာမြန်မြန်ပြောရရင်ပရိသတ်ကြီးအသက်အရွယ်ကြီးပြီးတော့ထိမ့်သိမ့်ဖို့ခက်ခဲလာတဲ့အနေအထားရောက်လာတဲ့အချိန်သားအကြီးဆုံးကနေအငယ်ဆုံးသမီးအထိအိမ်ပေါင်း14ယောက်လုံးတက်လာပြီးတော့အမေကိုအရေးဆိုကြတယ်အမေရဲ့အသက်ကိုကြီးလိုက်ပြန်တော့လဲ80နာကလို့နေပြီးအိမ်ကြီးရဲ့အပေါ်မှာတယောက်တည်းနေတဲ့အမေအတွက်စာဝတ်နေရေးစီမံရတာလဲခက်ခဲလိုက်တာအမေပိုင်ဆိုင်နေတဲ့ဇီဝဥစ္စာမြောင်များစွာကိုစောင့်ရှောက်ထိန်သိမ်းရတာလေရန်သူမျိုးငါးပါးရဲ့အနှောင့်အယှက်နဲ့ကြောက်စရာကောင်းလိုက်တာတဲ့ဒီတော့အမေရဲ့အမေကိုသားတို့သမီးတို့အကြံဉာဏ်ပေးခြင်းနဲ့အမေပိုင်တဲ့ပစ္စည်းဥစ္စာတွေအမေဒီနောက်အကြကြီးစောင့်ရှောက်ထိန်သိမ်းနေရင်အမေအတွက်လည်းအန္တရာယ်များသလိုသားတို့သမီးတို့အတွက်လည်းသောကအပူရိများပါတယ်ဒါကြောင့်အမေတဲ့အမေပိုင်တဲ့ဇီဝဥစ္စာတွေကိုဟောဒီအင်ကြီးကိုပါရောင်းချပြီးတော့သားတို့သမီးတို့ကိုဆလီဘုံပုံပြီးတော့ခွဲဝေပေးပါပရိသတ်အမေမသေးခင်ပါလို့လေအမွေခွဲခိုင်းပြီဟုတ်လားအကြောင်းပြတာကလည်းကောင်းတယ်ပေါ့ပရိသတ်ရေအမေတယောက်တည်းစောင့်ရှောက်ရတဲ့ဒုက္ခကလည်းကြီးမားတယ်အမေအတွက်သားတို့သမီးတို့ပူရတဲ့အပူကလည်းပင်ပန်းတဲ့အမေရဲ့ဒါကြောင့်အမေဟောဒီပစ္စည်းဥစ္စာတွေဇနီးဘုံပုံပြီးတော့သားတို့သမီးတို့ကိုခွင့်ပေးလိုက်ပါအမေကသားတို့သမီးတို့ရဲ့အိမ်မှာတအိမ်တဆင်းနဲ့တလားတလားစားမယ်ဆိုရင်တော့မှ14လနေမှတစ်ခေါက်ပြန်လှရမှာပါဦးဇင်းတို့ဟောတာတဲ့ဂုံတိသူဖြစ်ပြီလားဆိုတဲ့ဇလန်းတွေကပုံနာကြီးနဲ့ခက်ဆဲဆဲမှာပဲဟုတ်လားဒီတော့အမေကြီးကလည်းသာသမီးစနေရောက်ပြောတဲ့စကားတွေကိုသဘောကျလက်ခံမြန်မြန်ဆန်ဆန်ပြောရရင်ပြိဿယ်ရှိတာတွေရောက်ပြီးတော့ဇလီဘုံပုံသာသမီးစနေရောက်ကိုတပြိုင်တည်းခွင့်ပေးလိုက်တာအာကိုရတောင်ဝေးတချောင်းလေးကိုကန်ပြီးတော့အမေအိုကြီးသားကြီးအိမ်ကနေစတင်လို့နေထိုင်စားတော့လာပြီသာသမီးစနေရောက်အိမ်ကိုတအိမ်တလားစားအောင်တော့မှပြိဿယ်တစ်နှစ်ကျော်မသွားဘူးလားဒီတော့အမေကတော့စိတ်ကူးရင်နာပေါ့လေ။ဩခံကြလိုက်တာ။ငါသားငါသမီးလေးနဲ့လည်းထိတွေ့ရင်နေခွင့်နေမပြတ်ရနေတယ်။ငါမြင်းလေးလေးနဲ့လည်းပဲအမြဲတမ်းထိတွေ့ခွင့်ရနေတယ်။ငါအတွက်လည်းဘာမှပူဇော်ပိုင်းစရာမလိုပဲနဲ့အချိန်နာစားနေဖို့ဆိုတဲ့အရာသာအလုံးအကုန်ပြည့်စုံလို့နေမယ်တဲ့။စိတ်ကူးလေးရင်လာတဲ့အတိုင်းအမေသားကြီးရဲ့အိမ်မော်ကိုစားလို့နေလို့လာလိုက်တာပရိသတ်ရေတလဆိုတဲ့အချိန်ကာလလေးပြည့်သည့်တိုင်အောင်တော့ဝမ်းမြောက်စရာပါပဲဟုတ်လားသာသမီနဲ့မိဘဆက်လန်းတော်တော်များများကြည်လိုက်တာပရိသတ်ရေဒီနေ့မှဦးစင်းနဲ့ဒီအတွေ့အတွေ့မိတာအေးလို့လူဇက်လန်းနေမြတ်စွာဘုရားဟောတဲ့လူတွေနဲ့ပတ်သက်တဲ့ဇက်လန်းကြည့်မိဘပြစ်ထားတာများပြီးတော့တရိဇံနေနဲ့ပတ်သက်တဲ့ဇဏ္ဏကြီးရေမိဘလုံကျွေးတာများတယ်ဟုတ်လားအဲ့တော့ကျေးဇူးပရိသတ်တွေနော်မြတ်စွာဘုရားဟောတာကတရိဇံကိုထိုက်ရိုက်ထားဟောခဲ့ပြီမဲ့ဒီဘဝကြီးထဲမှာအဖေအမေနဲ့အတူနေခွင့်ရပြီးတော့ကို့အမေရဲ့ဖေရဲ့ကျေးဇူးခုံကောင်မှအာယုံပြု
အမေပင်စိတ်ချမ်းသာမှုလေးတော့အထိုင်လျောက်မပြီးဘူးဆိုရင်တကယ်တမ်းကျတော့ပြိဿကျွတ်တော့မြတ်စွာဘုရားမပြောခဲ့ပေမဲ့ပြောတာနဲ့အတူတူပဲတိရစ္ဆာန်တစ်ကောင်လောက်တော့မင်းတို့အဆင်မရှိဘူးလို့ပြောခဲ့တာနဲ့မတူဘူးလားတူတယ်ကြောက်စရာကောင်းဘူးလားဒီတော့ရှင်တော်မြတ်ဘုရားဟောကြားခဲ့တဲ့ဇလံအတိုင်းပါပဲဟောဒီမှာအမေဦးကြီးလည်းတလားတည်နေတော့အဆင်ပြေချောမွေးလို့ပြောမွေ့စွာနဲ့စားတော်လို့နေရတာတလားကျော်လာပြီဆိုတဲ့အချင်းကြတော့သာကြီးကလည်းမတရာနဲ့အသွင်ပြင်ပေါ်လာပြီကျွေးမကြီးကလည်းမကျွေးခြင်းနဲ့လက်တွေကထင်းထင်းရှားရှားနဲ့မြင်လာရတဲ့အခါအမေကြီးသဘောပေါက်တယ်အေးအမေလည်းနင်တို့ဤစားလာနေလာရတာတလားပြည့်ပြီကွယ်ငါသားကြီးကလည်းမျှော်ရော့မယ်အမေနောက်အိမ်ပြောင်းအောင်မယ်ဆိုတော့ပြိဿသာအကြီးနဲ့သမီးကျွေးမကြီးကလည်းမတားပါဘူးဘယ်အချိန်သွားမလဲစောင့်နေတာဆိုတော့ပြိဿတားတဲ့အတန်ထွက်ပါမလားမထွက်ဘူးနော်အဲ့ဒီလိုအမေကြီးမျိုးတွေကျုပ်တွေးခဲ့ဘူးတယ်ဟုတ်လားအာအော်တွေးခဲ့ဘူးတယ်ဘယ်မှာတွေးခဲ့တာလဲသိလားနင့်စီကဘုံဝိုင်းတာမမဏိကတော့ရောက်သေးတယ်ဥစဉ်ကအခုဘယ်လိုဖြစ်တယ်ဆိုတော့လေသူဟိုစာတင်သားတွေမြင်တော့လဲစာတင်သားတော့လှူခြင်းဆရာတော်ကြီးတွေတွေ့တော့လဲဆရာတော်ကြီးတွေလှူခြင်းဘုံဝိုင်းတာတော့လိုက်ပြန်တော့အဖိုးတွေအဖွားတွေရှောက်စားပြီးတော့မေးပြောလိုက်တော့ဩကြည်စမ်းတချို့မိဘမဲ့ကြားဘူးပဲတချို့သားသမီးမဲ့မိဘတွေမရှိဘူးလားသားသမီးမဲ့တာမဟုတ်ဘူးဗျာဟုတ်လားဒကမကြီးတယောက်ဆိုရင်ဒါနာမည်မပြောတော့ပါဘူးသူ့သားလည်းရှိတယ်သူ့သမီးလည်းရှိတယ်အင်္ဂလန်ထွက်သွားလို့တဲ့နေ့စီကဘုံဘွားရဲ့သားကိုလှူဝေလှူပြီးတော့အဖေသားသမီးကြောတော့နောက်ခံမရှိဆိုတဲ့စင်ရင်နဲ့တွင်းပြီးတော့ထားခဲ့တာကဲကြောက်စရာမကောင်းဘူးလားအံ့ဩဖို့ကောင်းတယ်ပြိဿကြီးတကယ်တမ်းညာတော့ကိုဘဝတတန်တို့တို့လေးမှခန္ဓာလေးချမ်းသာရမှကြည်ပြီးတော့အမေအပေါ်မှာရရဲ့ဆက်ဆက်ပြူရကြတယ်အဖေပေါ်မှာပပဆက်ဆက်ပြောရပြူရကြပါလေမလုပ်ပါနဲ့ဟုတ်လားဟောဒီမှာသာသမီ14ယောက်မွေးထားပြီမဲ့ပြိဿပြန်ပြီးတော့အာယုံပြုတ်ကြည့်လိုက်တော့သာအကြီးနဲ့ချွေးမကြီးအမွေလေးပေးထားတာတလတော်မကြသေးတဲ့အချိန်ဟောဒီအမေပေါ်မှာကျွေးလာတဲ့လက်တွေကမတရာတာထင်းထင်းရှားရှားနဲ့မြင်လာပြီအမေကိုကြည်နေတဲ့မျက်လုံးတွေကပြိတ္တရဲ့စေတနာမပါတဲ့မျက်လုံးတွေထင်းထင်းရှားရှားနဲ့ပေါ်လာတဲ့အခါအမေပဲသူတို့ကိုမွေးလာတဲ့အမေပဲသိမလားမသိဘူးလားသိတယ်သိပေမဲ့ပြိတ္တအမေဆိုတော့အောင်မလီနင်တို့ကငါကြွေးထားတာပေးထားတာဘလောက်ကြာသေးလို့လဲကြည်စမ်းကြွေးပုံကကြည်စမ်းကြည်ပုံကဆိုအမေနှုတ်ကမပြောရတော့ပြောမထွက်ပါဘူးဟုတ်လားဒီတော့အလိုက်သေးသေးနဲ့အမေကြီးကနောက်တိုင်ကိုသွားပြီးတော့နေလိုက်စားလိုက်ပြန်တော့နောက်တိုင်ရောက်တော့လေပြိတ္တရဲ့ပြောထားတဲ့နှုတ်ကလေးစကားအတိုင်းပဲတလဆိုတဲ့အချိန်ကာလအထိတော့ပျော်ရွှင်ဝမ်းမြောက်ဖို့ကောင်းတော်လေတလကြော်လာပြီးစွန့်လာပြီးဆိုတဲ့အခါကျတော့နောက်သားနဲ့နောက်ချွေးမကလည်းရှိကခါနဲ့တစ်ဖြတ်ထဲပါပဲရှိကသားကြီးနဲ့ချွေးမကြီးလိုပဲအသွင်ပြင်းနေမြင်ရတဲ့အခါအမေကြီးကနေတယောက်တယောက်တဲ့ဟောဒီသားကြီးကတော့ဘယ်နေ့ဘယ်ပုံကအမူအရာပြောင်းသွားတယ်ဒီချွေးမကြီးကတော့ဘယ်နေ့ကပြောတာကငါ့ကိုမနေစေချင်တာသိကြတယ်ပေါ့လေအကုန်လုံးကောက်ချက်ကြမှတ်လိုက်တာပြိဿမြန်မြန်ပြောဆိုရင်ပြိဿရေ14ယောက်ပြည့်သွားတဲ့အချိန်ငါတို့ရဲ့မာတာမိခင်ယေရှုရှင်ဆိုပြီးတော့ယေရှုတရားကိုအာယုံပြုပြီးတော့လုံကျွေးကြတဲ့သာသမီစောင့်ရှောက်ကြတဲ့သာသမီလုံကျွေးရတဲ့ချွေးမလုံကျွေးကြတဲ့သမတ်ဆိုတာတယောက်မှပေါ်မလာတဲ့အခါ14အိမ်ပြည့်ပြီဆိုတော့အမေကြီးစိတ်ထဲမှာစဉ်းစားရပြီ။အိုးကြည်စမ်းငါမွေးထားတဲ့သာသမီ14ယောက်သူတို့အဖေသေးသွားတဲ့အချိန်နောက်အိမ်တော်မပြူပဲနဲ့ငါမှတော့ဟောဒီသာသမီ14ယောက်လူနာမြောက်ဖို့ရမုတ်ဆိုးမဘဝနဲ့ကြိုးစားလိုက်ရတာဟောရင်သာသမီ14ယောက်သာဝနေပညာဤအတွက်ငါမှဖြင့်ယုံကံလိုက်ရတာအမေရှိတဲ့စည်းစိမ်တွေအကုန်ပုံပြီးထားတာကဘာမှမပင်မလောက်တဲ့ဘာမှမစားနိုင်တော့တဲ့အမေအို80နာကတ်နေတဲ့ငါအပေါ်မှာခြေစုံနဲ့နေနေသာသာတနုတ်စာတနက်စာထမင်းလေးတောင်မှမသရာဤသာသရာဤစာစားရမယ်ဆိုရင်နဲ့အောင်မလီငါသားသမီးလေးတွေလည်းငရဲကြည့်လိုက်မယ်တဲ့ပြိဿကြီးသားသမီးရဲ့အတွက်ကိုတွေးသလားကို့အတွက်ကိုတွေးသလား
ငါသာနောက်တကျောပြန်လဲရင်ငါသာသာသမီးတွေငရဲကြည့်ကြလိမ့်မယ်အမေအပေါ်မှာကာယကံနဲ့မပြေမကြပေမဲ့ဝစီကံဆူဆူအောင်အောင်အတန်နေမနောကံစိတ်အကျဉ်းကြီးတွေနဲ့ငါကိုပြုစုယူရနေကြရင်ငါသာငါသမီးလေးတွေမိဘကံသိလိမ့်မယ်ငါလည်းပဲသွားနိုင်လာနိုင်သေးတယ်ဒီတော့ငါဒင်းတို့အိမ်ပြန်သွားလို့တော့နေလို့လဲငရဲကြီးငါလဲစိတ်ဆင်းရဲမှအတူတူပြန်မသွားတော့ဘူးတဲ့ပရိသတ်ရေသာသမီ14ယောက်ကိုအမေကြီးစိတ်ကုန်သွားတယ်။ဘာဖြစ်သွားလဲ?စိတ်ကုန်သွားတယ်။သာသမီ14ယောက်အာမကိုရလို့စိတ်ကုန်သွားတဲ့အချိန်အတွင်ထဲမှာဘာပေါ်လာသလဲဆိုရင်အော်ငါရဲ့ရင်ထဲကလွယ်လို့မွေးလာတဲ့ငါသာသမီတွေကအမေအပေါ်မှာမညာတာမညာပင်နေနေကြတော့လဲငါနဲ့တူတုံစင်းကြီးကမောင်နှမအရင်တွေကတော့အမဖြစ်တဲ့ငါအပေါ်ညီမဖြစ်တဲ့ငါအပေါ်မှာတကယ်တမ်းကျရင်တော့ပြစ်ထားနိုင်ရမယ်မထင်ပါဘူးတဲ့ဒီတော့ငါညီကိုမောင်နှမတွေစီသွားရင်မှနည်းနည်းအဆင်ပြေအောင်မယ်ဆိုပရိသတ်ညှော်လင်းချက်လေးကတော့မကြံဘူးလားညှော်လင်းချက်လေးတချို့တဝက်နဲ့အာကိုရင်နဲ့လာလိုက်တာညီကောင်မောင်နှမတွေအရောက်ပြန်တော့လေအကျိုးအကြောင်းနေခခနာနာရှင်းပြလိုက်တဲ့အချိန်အကူကလည်းဆူအမကလည်းဆူညီမတွေမောင်တွေကလည်းဆူကြပြီနင့်မိုက်လိုက်တာဟဲ့ယာတော့ကပိုင်တော့ကလည်းငါတို့ဘာတွေရလို့ဘာတွေပိုင်မှမသိနင့်သာသမီး14ယောက်ကိုခွဲပေးတဲ့အချိန်တော့ကလည်းငါတို့ကိုဘာတခုမှအကြောင်းမကြားမတိုင်မင်းတို့လေသားရည်သမီးတွေလည်းဆိုတော့နင့်အကြာကြီးတော့အိမ်ပေါ်တင်ထားလို့မရဘူးနော်တဲ့တပတ်စေရတော့နေရင်နေစားရင်စားဖို့ပြီးရင်တော့ကိုလန်းကိုလျှောက်တာကောင်းမယ်လို့ပို့မွေလင်းလင်းပြောလိုက်တဲ့အခါကျတော့ပြိဿကိုသာအိမ်တိမ်မှာအဲ့ဒီလိုသွားလို့အဲ့ဒီလိုအပြောခံရရင်နေရပါမလားမနေရဘူးဒီတော့အမေကြီးညီကောင်မောင်နှမတွေကိုအားကိုးတဲ့စိတ်ကလေးမခိုင်းတခိုင်းနဲ့သွားပြန်တော့လေမွေးတာတဲ့သားရင်ကိုရတော့အာမကိုရဘူးထင်လို့အာကိုရမယ်ထင်နေညီကောင်မောင်နှမအိမ်သွားပြန်တော့လေဒီအတိုင်းပဲဖြစ်လာတဲ့အခါခံစားချက်တွေကပြင်းထန်လို့လာပြီးဒေါသတွေကထွက်လာပြီးပေါက်ကွဲလာပြီးတောင်ဝေးလေးတစ်ချောင်းကန်လမ်းပေါ်ထောက်ပြီးတော့အုံမလီဒင်းတို့ကိုမုတ်ဆိုးမဘဝနဲ့တောင်၁၄ရောက်ဒီသားသမီးငါရှာခဲ့သေးတာကျွေးခဲ့သေးတာပဲငါအမိစစ်စေနာကပင်ကညာတော်လည်းပဲငါလက်တည်းမှာတောင်းဝေးတဲ့ကြောင့်တော့ငါကိုင်းနိုင်ထိုင်နိုင်သိနိုင်သေးတယ်ဒီတော့ငါဟာငါပဲရှာဖွေတောင်းရန်စားတာကမှနင်တို့ကြွေးတာစားရတာနဲ့ဆိုင်ချမ်းသာအောင်မယ်ဆိုပြီးတော့ပြိဿသာသမီ14ယောက်အိမ်ကိုလည်းမပြားကြီးကိုမောင်နှမအိမ်ကိုလည်းခြေဦးမလဲနိုင်မိမိရဲ့ခြေသလုံးအိမ်တိုင်းလေးကိုပဲအာကိုပြီးတော့ပြိသက်တိမ်တဆင်းတဆင်းနဲ့တောင်းရလို့စားတောင်းလိုက်တာရတဲ့အခါမှာဝါဝါလင်းလင်းစားရတယ်မရတဲ့အခါကျတော့အဆင်ပြေသလိုနဲ့ရောင်ရရတာတပြေးတပြေးနဲ့ရက်တည်လာရင်ကြာလာတဲ့အခါကျတော့ခန္ဓာကိုယ်ရုပ်ရည်အဆင်းကြီးကပိန်လီလို့လာပြီအမောလည်းမခံနိုင်တော့ဘူးတက်လုံးလေးလည်းကျဆင်းလာပြီဆိုတော့တနေ့ကြတော့အမေကြီးလမ်းမပေါ်ရက်ရင်နဲ့စဉ်းစားတယ်။ဩကြည်စမ်းငါရဲ့စိတ်ဓာတ်တွေဘလောက်ပင်မာရီကျော်ရင်ပြင်းထန်မင်းပြင်းထန်ညတော်လဲငါရဲ့စိတ်နှောင်မှာကိုမပါယုတ်တရားမလိုက်နိုင်တော့တဲ့အတွက်ကြောင့်ငါအမောတွေမခံနိုင်တော့ဘူး။အေးဒီတိုင်းသာလူဘဝကြီးကိုငါဆက်လက်လို့သွားနေရင်လူဘဝရဲ့ချမ်းသာဆိုတာငါအတွက်ဘာတန်မှုမှရလိုက်မှာမဟုတ်ဘူး။ဒီတော့ကြံတဲ့သတ္တန်လေးမှာငါဟာရှင်တော်ဂေါတမရဲ့အထံကိုသွားပြီးတော့အာကိုကြည့်မယ်ဘေကုဏီမှာဘဝကိုမြန်ငါရလိုက်မယ်ဆိုရင်တော့မြတ်စွာဘုရားရဲ့သာသနာမှာဘာဝနာတရားလေးကျင့်ကြံရင်းနဲ့ငါသေသွားရရင်အေးလူချမ်းသာမရပေမဲ့ယဟန်ချမ်းသာတော့ငါရနိုင်သေးတယ်အတွေးခေါ်လေးမမှန်ဘူးလားဒီတော့လေပြိဿသာသမီ14ယောက်အိမ်ကိုလည်းခြေဦးမလဲနိုင်တော့ဘူးညီကောင်မောင်နှမရဲ့အိမ်ကိုလည်းခြေဦးမလဲနိုင်တော့ဘူးမြတ်စွာဘုရားရှင်ကိုယ်တော်မြတ်သတင်းသုံးတော်မူတဲ့ဇေတောရွှေကြောင်းတည်းရှိရာကိုတန်တမမနဲ့လာရိုင်နှွဲနှွဲခန္ဓာကိုယ်ကိုတောင်းဝေးလေးနဲ့ထောင်းမင်းထောင်းမင်းပြီးတော့လာလိုက်တာဇေတောကြောင်းတိုင်းမဟုတ်ဘူးကနေတပြေးတပြေးနဲ့လှမ်းဝင်
ခန္ဓာကိုယ်တွေတိုက်တော်ထဲမှာဘုရားရှင်ကိုယ်တော်မျက်ရှိရာကိုရောက်သွားတဲ့အချိန်နဲ့ရှင်တော်မြတ်ဘုရားကိုယုသေးစွာနဲ့ဥနိုင်ချလိုက်ပါပြီ။ရှင်တော်မြတ်ဘုရားကလည်းနှုတ်ခွန်းဆက်ပါဟဲ့သောနာဘလို့ဖြစ်လာတာလဲ။နေ့ကြီးရတာလဲခေါင်းကသမင်ပြူကြောင်ကြကြီးနဲ့ထမင်းကလည်းစုံတဲ့စုံပြအဝတ်ကလည်းပေပေရေရေအသာအီကလည်းဖက်ဖက်ချောင်းလေးလိုပဲပိန်နေပြီးတော့အယုဘောအီတင်းနဲ့ဘဝရောက်နေပြီ။မသမီးဘာကိစ္စနဲ့လာသလဲလို့ရှင်တော်မြတ်ဘုရားရဲ့မေတ္တာပါတရားပါတဲ့အတန်ကိုကြားရတဲ့အချိန်အောင်မလီတန်ဖိုးရှိလိုက်လေခြင်းဟောဒီရင်ထဲမှာကိုယ်နာလုံးလုံးလွယ်မွေကြရတဲ့ငါသားငါသမီးတွေကသွေးနဲ့စပင်ဆန်းရတော့လည်းပဲသွေးတွေမစီးတဲ့ငါသားတွေကငါ့ကိုပြစ်ထားကြတယ်မေတ္တာကရုဏာတော်ရင်းနဲ့ဆက်ပြီးမှအာကိုလုံးလုံးလာတဲ့ငါသားကြီးကတော့ငါ့ကိုမေ့နေပြီတဲ့ထဲ့သောနာနင်းပိန်လိုက်တာနိယုတ်သွင်းနေကြာနန်းလိုက်တာနင်းဘလို့ဖြစ်နေတာလဲတဲ့ဘုရားကငါ့ကိုမေးနေပြီ14ရောက်သောသာသမီကိုကိုလလုံးလုံးရင်ထဲမှာလွဲပြီးတော့သွေးနဲ့အသက်ရင်းကြရတဲ့သာသမီ14ရောက်အကြောင်းတွေးလိုက်တဲ့အချိန်မေတ္တာကရုဏာနဲ့ဆက်လာတဲ့ရှင်ဂေါတမဆိုတဲ့ဘုရားရှင်ကိုအာကိုလိုက်တဲ့အခါဝန်နေဝန်သာမျက်ရည်တွေပါပြေမောတသွင်သွင်းစီးစင်းလာပြီးတော့သူ့ရဲ့ဘဝဇက်ဆုံးကိုရှောက်ထားလိုက်ပါပြီအရှင်ဘုရားတပည့်တော်သည်လူပေါင်းမှာသောကပရိနိဗ္ဗာန်ဒုက္ခဒေါမနတာယမိပေါင်းများစွာအကျုံလို့ခံစားကြရပါတယ်ဒါကြောင့်တပည့်တော်ရဲ့ဉာဏ်နဲ့သတ္တန်တို့တို့လေးမှဖြင့်အရှင်ဘုရားရဲ့သာသနာမှာဘိက္ခုနီမဆိုတဲ့ယဟမအဖြစ်ကိုခံယူလိုပါတယ်ဘာဝနာတရားလေးရှုမဲ့ပွားရင်လေဒီဘဝကနေဘဝတန်ត្រာကိုကုသလိုပါတယ်မြတ်စွာဘုရားတပည့်တော်အရှင်ဘုရားကိုအာကိုလုံးလို့အရောက်လာကြရပါတယ်ဘုရားသောနာမျိုးသမီးကြီးဘာဖြစ်ပေါ်မှာမျက်ရည်တသွင်သွင်စီးစင်းနေလောက်ကလေးတုံလို့ရင်းနဲ့ရှောက်ထားလိုက်တဲ့အချိန်မြတ်စွာဘုရားရဲ့ရွှေနှုတ်တော်ကမိန့်တော်မူပြီးဟဲ့သောနာငါဘုရားသာသနာဝင်လာမဲ့အမျိုးသားအမျိုးသမီးဘသူပဲဖြစ်ဖြစ်ပရိကရာ၈ပါးပိုင်မှပါမှဝင်ဝင်ရတယ်ကွယ်ဒါကြောင့်၈သမီးမှာပရိကရာ၈ပါးပိုင်လာပါလာသလားဆိုတော့ပရိသတ်ကြီးပါလာသလားမန္တာပါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်မိုင်းလက်ထဲမှာ၉ပိုင်ဆိုလို့ပါလာတာဟောဒီတောင်ဝေးတချောင်းသာပါလာပါတယ်မြတ်စွာဘုရားเอองาบยตาธนาဝင်လာမယ်ဆိုရင်ပရိကရာ၈ပါးမပါရင်တော့ဝင်လို့မရဘူးသမီးတဲ့ဒါကြောင့်နေ့မှာသာသမီဘယ်နှယောက်ရှိတယ်မှန်လားပါ14ယောက်ရှိပါတယ်ဖေဟဲ့နေ့သာသမီ14ယောက်ကနေ့သာသနာပေါင်းဝင်မယ်ဆိုရင်တော့နေ့ကိုပရိကရာ၈ပါးလှူနိုင်မှာပါလှူကြမှာပါဒါကြောင့်သာသမီ14ယောက်ထံမှာသွားပြီးတော့နေ့ပရိကရာ၈ပါးတော့အလူခံငယ်အောင်ဒါမှငါဘုရားသာသနာပေါင်းသွင်းပြီးလို့ရမယ်ဆိုတော့လေအောင်မလီသောနာထေရီလေသောနာအမျိုးသမီးရှင်တော်မြတ်ဘုရားရဲ့မျက်နှာတော်ကိုအာရပါရနဲ့ဖူးမြော်လက်ဥကလေးတုံတုံးဤခန္ဓာကိုယ်လေးရွယ်ဆောင်ရွယ်ဆောင်နဲ့ပြာကြီးပြာရနဲ့ရှောင်ထားလိုက်ပြီးအောင်မလီအရှင်ဘုရားရဲ့အရှင်ဘုရားရဲ့နှုတ်ကပြောလို့သာတပည့်တော်ကြားရပါတယ်တပည့်တော်မွေးထားတဲ့သာသမီ14ယောက်ဟောဒီလောကအလယ်မှာသက်ရှိထင်ရှားရှိကြတာလည်းမှန်ပါတယ်စီစဉ်ဥစ္စာတွေကြွယ်ဝပြည့်စုံတာလည်းမှန်ပါတယ်ဖရာဒါဝိမဲ့အရှင်ဖရာရဲ့အမေကြီးဖြစ်တဲ့တပည့်တော်ရဲ့အပေါ်မှာတကယ်သာစေရဏသရာရှိကြရင်တပည့်တော်ဒီအရှင်ဖရာရဲ့အကြောင်းကိုတော့မှရောက်လာရန်အကြောင်းမရှိပါဘူးဖရာအရှင်ဖရာတပည့်တော်မှာသာသမီ14ယောက်ရှိတာမှမင်းပညာတော်လေသွေးနဲ့စက်သားနဲ့ဆက်အသက်နဲ့ယင်းလို့မွေးပေးကြရတယ်ဟောဒီသာသမီ14ယောက်တို့ကိုအာမကိုတော့ပဲနဲ့မေတ္တာကရုဏာတော်နဲ့ဆက်လာတဲ့အရှင်ဘုရားရဲ့အပေါ်မှာသားကြီးတယောက်ပမအာကိုစိတ်ကြီးစွာနဲ့တပည့်တော်လာကြရပါတယ်ဖရာဒါကြောင့်တပည့်တော်ကိုပရိကရာရှင်မမပါလာတဲ့အတွက်ကြောင့်ငါဘုရားရဲ့သာသနာမှာမသူသွင်းပေးနိုင်ဘူးရဲ့လို့ပြင်းထန်တဲ့စကားလုံးလေးနဲ့သောနာနဲ့ငါကြောင်းတိုက်ကထွက်သွားရင်လို့တော့
အမေကိုမပြောလိုက်ပါနဲ့မေတ္တာကရုဏာနဲ့ဆက်တဲ့သားကြီးရဲ့ပိဿိဘာနဲ့ဆက်တယ်သွေးနဲ့သားနဲ့ဆက်တဲ့သားသမီး၁၄ယောက်အာမကိုရလို့မေတ္တာကရုဏာနဲ့ဆက်တဲ့သားကြီးကိုအာကိုလွန်လို့အမေလာတာပါတဲ့ဟုတ်လားဒါကြောင့်အမေရဲ့နှလုံးသားထဲကမျိုးလင့်လာတဲ့မျိုးလင့်ချက်တွေအာကိုချက်တွေကိုသာသမီး၁၄ယောက်ရှိပါရဲ့နဲ့ငါဘုရားမကူညီနိုင်မှုရဲ့လို့တော့မပြစ်လိုက်ပါနဲ့သားကြီးရဲ့အရှင်ဘုရားတပည့်တော်လျှောက်ထားပါမယ်ဘုရားအခုအချိန်မှာတပည့်တော်ရဲ့သာသမီး၁၄ယောက်ရှိတာမှန်ပဲမှန်냐တော့လေအရှင်ဘုရားရဲ့ကြောင်းတိုင်ကိုလာရလန်းလေးကိုတပည့်တော်ကိုဖြတ်သန်းလို့လျှောက်လန်းလာတဲ့အချိန်သဘင်ကလည်းဖြူချောင်းချပြပြရေရဝစားတွေနဲ့ကျက်တဲ့ကင်းနေတဲ့အမေအိုကြီးတပည့်တော်တယောက်အတွက်ခွေးစိုးတွေကလည်းကြိုက်ဖို့ရန်အတွက်အပြေးလေးလာလို့နှောက်ရှက်ကြပါလေဖခင်နွားစိုးတွေကလည်းခွေးဖို့ရန်အတွက်တပည့်တော်ထံအပြေးလေးလာရောက်လို့နှောက်ရှက်ကြပါလေဖခင်အေးခွေးစိုးနွားစိုးအန္တရာယ်တွေနဲ့တွေ့ကြုံရလေတိုင်းမှာတပည့်တော်သည်ဟောရီလက်ထဲကတောင်းဝင်းလေးနဲ့ခြောက်လန့်လွတ်ရပါလေအရှင်ဘုရားတပည့်တော်မွေးထားတဲ့သာသမီ၁၄ယောက်တို့သည်ခွေးစုံနွားစုံတွေကိုဟောရီတောင်ဝင်းလေးက၆ပေးသလောက်တောင်မှတောင်ဝင်းတစ်ချောင်းလောက်တောင်အာမကိုရတော့ပါဘူးမြတ်စွာဘုရားဟောရီလက်ထဲကတောင်ဝင်းကမှတပည့်တော်သာသမီ၁၄ယောက်နဲ့ဆိုင်ခွေးစုံနွားစုံကို၆လက်ပေးပြီးတော့ကူညီပါသေးတယ်ဘုရားတဲ့ဟုတ်လားအရှင်မယားရဲ့ကြောင်းတော်ကိုလာရလန်းဖြတ်သန်းလာတဲ့အချိန်ရည်အိုင်လေးတွေလည်းတွေ့ခဲ့ပါတယ်ဘွဲ့အိုင်လေးတွေလည်းတွေ့ခဲ့ပါတယ်ရှစ်စင်နာကနေတဲ့အာအင်ကုန်ခန်းနေတဲ့တပည့်တော်တို့အမေအိုကြီးတယောက်အတွက်ဟောဒီရည်အိုင်လေးရွှေအိုင်လေးကိုကြော်ခွလာဖို့ရန်အတွက်လည်းဘယ်လိုမှမတတ်နိုင်ပါဘူးဖေယားအရှင်မယားဒါကြောင့်တပည့်တော်သည်ရည်အိုင်လေးတွေကိုတွေ့တိုင်းမှလည်းပဲအတင်အနက်ကိုသိဖို့ရန်ဟောရီတောင်ဝင်းလေးနဲ့ထောက်လို့ဆံကြရပါတယ်။ရွှွန်အိုင်လေးတွေကိုတွေ့ပြန်ရင်ဟောရီတောင်ဝင်းလေးနဲ့ထောက်လို့ဆံကြရပါတယ်။တောင်ဝင်းလေးကပြေးလိုက်တဲ့အတင်အနက်ကိုကြည့်ပြီးတော့တပည့်တော်သည်ရေအိုင်ဘွဲ့အိုင်လေးတွေကိုဖြတ်သန်းရင်တခါရှောင်ခွင်းရင်တခါနဲ့ရောက်အောင်လာကြရပါတယ်ဖေယား။အရှင်ဖေယားတပည့်တော်ရဲ့လက်ထဲကတောင်ဝင်းတစ်ချောင်းကသာသမီ24ယောက်ထက်တောင်အဲ့ဒီလိုအကူရပါသေးတယ်။တပည့်တော်သွေးနဲ့မွေးလာခဲ့တဲ့သာသမီ24ယောက်ကဟောရီတောင်ဝင်းတချောင်းရဲ့ရေအိုင်ရွှေအိုင်အန္တရာယ်ကခင်းအောင်စောင့်ရှောက်သလောက်တောင်မှအာမကူရတော့ပါဘူးဖရာ။အရှင်ဘုရားတပည့်တော်နောက်ဆုံးလျှောက်ပြရစီဖရာ။အရှင်ဘုရားရဲ့ကြောင်းတိုင်ကိုလာရလမ်းမှာတချို့နေရာလေးတွေမှာဆိုရင်ဟုတ်ပါကံဒီပါကံကိုဖြတ်သန်းဖောက်တာတဲ့ရိုင်နှွဲ့နှွဲ့တရားလေးလေးတပည့်တော်ဖြတ်သန်းလို့လာကြရပါတယ်။လည်းရန်မရှိတဲ့ရိုင်နှွဲ့နှွဲ့တရားလေးတွေကိုဖြတ်သန်းတဲ့အခါမှလည်းပဲတပည့်တော်တို့အမေအိုကြီးတရားအတွက်ဟောရီတောင်ဝင်းလေးကသာထောက်ကူလို့မထိန်ပင်းရင်အချိန်မရွေးရည်တွေကိုပြုတ်လို့ကြားသွားနိုင်ပါတယ်ဖရာ။အရှင်ဖရာရိုင်နှွဲ့နှွဲ့တရားလေးတွေကိုတပည့်တော်ဖြတ်သန်းလာတဲ့အချိန်တိုင်းမှာလေဟောရီတောင်ဝင်းလေးကအာကိုစရာအစ်စ်အဖြစ်နဲ့ထောင်မင်းလိုထိမ့်ပေးလိုဒီဘကံရောက်အောင်ပို့ခဲ့ပါတယ်ဖရာအရှင်ဖရာတပည့်တော်မွေထားတဲ့သာသမီ၁၄ယောက်တို့သည်ဟောရီတောင်ဝင်းလေးတချောင်းကဟိုဘကံနဲ့ဒီဘကံဖြတ်သန်းတဲ့နေရာမှာအာကိုရာအစ်စ်အဖြစ်နဲ့ထောင်မင်းသလောက်တောင်မှာတပည့်တော်အပေါ်မှာအာမကိုရတော့ပါဘူးမြတ်စွာဘုရားအရှင်ဘုရားဒါကြောင့်တပည့်တော်ရဲ့ဘဝမှာအာကိုရမေ့နေတဲ့အတွက်ကြောင့်ငါသည်သွေးနဲ့သားနဲ့တော်ဆက်လာတဲ့ဟောရီသားသမီး၁၄ယောက်ကိုအာကိုလို့တော့ဘဝမှာသတ်ဆိုးရှိမယ်မဟုတ်တော့ဘူးဒါကြောင့်မေတ္တာတော်အနန္တကရုဏာတော်အနန္တနဲ့ပြည့်တော်မူတဲ့ရှင်တော်မြတ်ဘုရားကိုအာကိုမှသာလျင်ငါဘဝလွတ်လန်းဆိုတာရနိုင်မယ်။တပည့်တော်ဒီအတွေးနဲ့အရှင်ဘုရားထံရောက်လာတာပါဘုရားတဲ့ဒါကြောင့်သာသမီ၁၄ယောက်ရှိပါရဲ့နဲ့ပရိက္ခရာ၈ပါးမပါတဲ့အတွက်ကြောင့်နင်းပြန်တော်လို့
တပည့်တော်ကိုရက်စက်တဲ့ခါသီးတဲ့စကလုံးလေးနဲ့တော့ပြန်မလွတ်လိုက်ပါနဲ့မြတ်စွာဘုရားတပည့်တော်အာကိုလွန်လို့လျှောက်ထားပါတယ်အမြန်ဆုံးတပည့်တော်ကိုသာသနာပေါင်းသို့သွင်းပြီးတော့မူပါမြတ်စွာဘုရားသောနာအမျိုးသမီးကြီးလက်အုပ်လေးကလည်းတုံတုံကြီးအသံကလည်းတုံတုံကြီးငူကြီးချမ်းသာနဲ့ရှာကြီးတငင်းနဲ့ရှောက်ထားလိုက်တာမေတ္တာကရုဏာနဲ့ဆက်တဲ့သားကြီးကိုအာကိုလွန်လွန်လာခဲ့ပါတယ်ဆိုမှတော့ကျွတ်တို့မြတ်စွာဘုရားရောပြိတ္တိတက်ပြင်းထန်တဲ့စကလုံးနဲ့နှင်မအောင်မလားမနှင်နိုင်တော့ဘူးဒီတော့ဩကဲငါဘုရားမမကင်သောနာထေတိဘဝရောက်မှာမဟုတ်တော့ဘူးဒါကြောင့်မြန်မြန်ပြောရရင်ဘိက္ခုနီမတွေကိုခေါ်သောနာအမျိုးသမီးကြီးကိုဖန်ဝါနေမြတ်ကြတဲ့ငါဆင်မြန်းပြီးတော့229သွေကျော်တဲ့သိက္ခာဗုဒ္ဓကိုစောင့်ရှောက်တဲ့ဘိက္ခုနီမဘဝကိုတင်ပြလိုက်ပါပြီအမေကြီးဘာဖြစ်သွားလဲဘိက္ခုနီမဘိက္ခုနီမဖြစ်တဲ့အချိန်ကျမှဟောဒီအမေကြီးသည်လူဘဝမှာသာသမီဘယ်နှယောက်ရခဲ့လဲ14ယောက်သာသမီမြောင်များစွာမွေးလာတဲ့သောနာအမည်ရှိတဲ့အမျိုးသမီးကြီးကိုမြတ်စွာဘုရားကဘွဲ့တော်ပေးလိုက်တော့လေဘဟုပုတ္တိကာသောနာထေရီတဲ့ဒီအမည်လေးပဲပြန်ပြီးတော့ပေးလိုက်တယ်ဟုတ်လားအသံအပြင်ကြည့်လိုက်တော့80နာခဏနေပြီဝါအပြင်ကြည့်လိုက်တော့ဒီကနေ့မှသာသနာပေါင်းရောက်လာတဲ့အခါမြတ်စွာဘုရားရဲ့သာသနာမှာပြိတ္တိအတက်ကရှိကလားဝါကရှိကလားဝါကရှိကဆိုတော့ဆွန်ကြီးကကြွပြီဆိုရင်လည်းဘိက္ခုနီမအငယ်လေးတွေကရှိရအငယ်ဆုံးဘိက္ခုနီမအအိုကြီးသောနာထေရီကနောက်ဆုံးကဟုတ်လားအခွင့်အရေးမှန်သမျှလည်းနောက်ဆုံးကဆိုတော့ပြိတ္တဆွမ်းလာကြွပြန်တော့လေနောက်ဆုံးကနေရတဲ့အခါကျတော့ရှိကဘိက္ခုနီမတွေကိုလောင်းပြီးတော့ကြံနေဆွမ်းလေးကိုပဲအလူခံဝင်ရပြန်နေဆွမ်းငါကပြန်လာပြန်တော့ကိုရတဲ့ဆွမ်းလေးနဲ့တော့မှကိုတနတ်စာမဝပြန်မဝရည်စာစရပြန်လို့စိတ်ထဲမှာတွေးလာတဲ့အတွေ့ကထမင်းလုံးလေးတွေမဝတိုင်းမဝတိုင်းဒင်းတို့ကြောင့်ဒင်းတို့မိုက်လုံးကြီးလို့ငါအမေကိုကျေးဇူးကမ်းလို့ငါမှဒုက္ခခံနေရပြီဆိုတဲ့ပုထုဇဉ်ရဲ့ဒေါသဒေါမနတပရိသတ်မဖြစ်နိုင်ဘူးလားဖြစ်နေတော့မနှောကန်ကြီးကနေတိုင်းနေတိုင်းပျက်စီးမနေဘူးလားပျက်စီးနေတယ်အစင်မပြေတာတွေတွေ့တိုင်းတွေ့တိုင်းမှသာသမီ14ယောက်ရဲ့အပေါ်မှာမကြည်နဲ့တဲ့ဒုမနတာစိတ်ဆိုးကြီးကနှိမ့်စက်နေပြန်တော့ပင်ပန်းလိုက်တာအေးအဲ့ဒီလိုနေပြီးတော့အသာအပြင်80နာကတ်နေပြန်တော့ဝီနီးလည်းမသေးနိုင်တဲ့အခါကိုနေတာတိုင်းတာပြောတာဆိုတာကအဘတ်သင်မှမသိသင့်နေပြန်တော့မိမိရဲ့မြည်အရွယ်လောက်ရှိတဲ့ဘိက္ခုနီမအငယ်လေးတွေကထံပြီးတော့လေထန်ထန်ရပြန်ပြီတခါတခါခါကြီးလိမ့်လိမ့်နဲ့သဲတန်ထမ်းရတာသဲပုံကြီးကိုတခါနဲ့လိမ့်ပဲလိမ့်ပဲနဲ့ထမ်းရပြန်တော့ပြိဿအင်္ဂါသာသမီ14ယောက်မျက်နာထဲမှာဘိက္ခုနီအငယ်လေးတွေပေါင်းသွားပြန်တော့ကြောင်းမှကြည့်လိုက်တော့လေဒေါသဖြစ်เสียအင်ကိုတွေးလိုက်တော့လေဒေါသဖြစ်เสียသောနာထေရီရဲ့မနောခံဟာပြိဿကြီးလင်းနေမလားနောက်ကျွနေမလားနောက်ကျွနေတယ်ဟုတ်လားဒီတော့အာကိုတော့အာကိုရှာပါသေးတယ်။ဩဘာပဲပြောပြောငါသည်ဘိက္ခုနီမဘဝရောက်နေတာငါသာသမီးတွေတီလောက်ကြပြီ။ငါအမေအိုကြီးကိုလူဘဝတုန်းကမသရာကြပြီမေ။ယဟန်ဘဝမှာသူတို့ရဲ့အေးရှိများဆွမ်းခံသွားရဲ့ရင်သူများနေရာတွေကဆွမ်းဝအောင်မရပြီမေ။ငါသာသမီးတွေကတော့ဩငါတို့အမေသာသနာပေါင်းရောက်သွားတဲ့အချိန်တော့ငါတို့လှူအောင်မဲ့ဆိုတဲ့သရတရားလေးဖြစ်နိုင်တယ်အမေဆိုတော့ပြိတ္တကြီးသွေးနဲ့ဆက်တဲ့သားတွေကိုအာကိုစိတ်လေးကတော့ပြန်ပြန်မပေါ်ဘူးလားဒါကြောင့်သာသမီ14ယောက်ရဲ့အိမ်မက်ကိုခြေဦးလေးလဲပြီးတော့ဆွမ်းခံသွားဖို့ကြီးလိုက်တဲ့အခါကြွသွားပြန်တော့လည်းပဲရိုင်းလိုက်တဲ့သာသမီတွေတဲ့ပြိတ္တအမေအိုကြီးရက်ွက်တဲ့ဆွမ်းငံကြွလာတာဘေးအိမ်ကြီးပြောမှရှက်လွန်းလို့တဲ့အိမ်တကားကြီးအကုန်ပိတ်ပြီးတော့အတွေ့မခံကြပြန်ဘူးဟုတ်လားတိန်ကားလေးတကားပိနောက်တဲ့အိမ်တကားပိလင်းကားအိမ်တကားပိထားတာတီးလိုက်ပြန်တော့အမေကြီးရဲ့စိတ်ထဲမှာအမှန်တိသွားပြန်ပြီဩရက်ဆက်လိုက်တဲ့ငါသားသမီးတွေ
အမိမုံဆုံးမဘဝနဲ့နေလို့ကိုစားဖို့နေဖို့ပညာသင်ကြဖို့ကြိုးစားကြရတဲ့မေတ္တာတရားလေးကိုတော့မှမထောက်ရှုကြဘူးငါတို့ရဲ့အမိကြီးယဟန်ဘဝမှာပင်ပန်းနေတာကိုတော့မှနင်းနေလေးအာယုံမပြူကြတဲ့သမိုက်သမီးမိုက်တွေလို့ဘယ်လိုမှခိဟိဒုက္ခလူချမ်းသာလဲမရသမဏဒုက္ခယဟန်ချမ်းသာလဲမရတဲ့အခါပရိသတ်နေ့စဉ်နေ့တိုင်းသောမနတာတွေပွားပြီးတော့ငိုရတဲ့မျက်ရည်ဟာလေသောနာထေရီအမေကြီးနေ့တိုင်းငိုနေရတာပဲဟုတ်လားဒီလိုဒီလိုနဲ့ပြိဿယဥပုံနေဥပုံနေရောက်ပြန်တော့လေရှင်တော်မြတ်ဘုရားကစေတော်ရွှေကြောင်းမှာညစဉ်ညတိုင်းတရားဓမ္မတွေဟောကြားလို့ပြနေတယ်ဘေကုဏီကျောင်းတွေကဘေကုဏီမှာအသီးသီးကလည်းတရားပွဲကိုအားခဲလို့သွားပြီးတော့နာကြတယ်သူနေတဲ့ကျောင်းတိုက်ထဲမှာကလည်းပြိဿသောနာထေရီကဝါအငယ်ဆုံးဆိုတော့တရားနာသွားတဲ့အချိန်မှာတရားပွဲလေသူလိုက်ခွင့်မရှိဘူးအမေကြီးကျောင်းဆောင်ကျောင်းဆောင်ဆိုရင်လည်းညီညီကြီးစောင့်မနေနဲ့တပြက်စီလဲထားတန်ရှင်းတွေလှုပ်ထားတောက်ရည်တွေဖြည့်ထားအခုလိုချမ်းချမ်းစီစီလာကြည့်ကျမတို့ပြန်လာရင်တော့ညခြေတော်စီးဖို့ရင်နွေးလေးနဲ့ဆက်ဆေးအောင်ရင်နွေးဦးမှာကြိုထားနော်ဆိုတခါတည်းခိုင်းခဲ့တာဟုတ်လားပြိဿာစစ်စင်နာကတ်နေတဲ့အမေကြီးကို76ဆက်ကုန်ဘိက္ခုနီမာလေးတွေကခိုင်းနေတယ်ဆိုတော့ကုချင်းစာကြည့်ပေါ့ခမည်းတော်ဆိုရင်ကျင်နေပါမလားဘယ်ကျင်နေမလဲသူလည်းကျင်နေပါမလားမကျင်နေပြီမြတ်စွာဘုရားရဲ့သာသနာမှာကဝါကရှိကသွားရတဲ့အခါဝါကြီးတဲ့ဘိက္ခုနီမာလေးကငယ်သည်ဖြစ်စေကြီးသည်ဖြစ်စေခိုင်းတဲ့အခါလုံရပြန်ပြီဘိက္ခုနီမာလေးအကုန်လုံးကဘုရားရဲ့ကျောင်းတော်မှာတရားနာနေတဲ့အချိန်သောနာထေရီဘိက္ခုနီမာကြီးကတော့တကြောင်လုံးရှိတဲ့အမိုက်တွေသင်ရရှာတယ်။တကြောင်လုံးရှိတဲ့သောက်ရည်အိုးတွေကိုရည်ဖြည့်ရရှာတယ်။ဝေယဝိဇ္ဇာကိစ္စတွေဆောင်ရွက်ပြီးသွားတဲ့အခါကျတော့မိတင်ကုန်တင်မှမိဘကြီးတွေကိုမိတွေမွေအပေါ်ကရည်နွေးအိုးအကြီးကြီးတင်အဲ့ဒီအိုးတွေကိုရည်အပြည့်ခတ်ထည့်ပြီးတော့ရည်နွေးကြိုလို့ပြရတဲ့အခါသူရဲ့အမြဲတမ်းဂျူတီကပြိတ္တရဲ့ဒါဥပုံနေတိုင်းလုံနေရတယ်ဆိုတော့ပုထုဇဉ်သဘာဝအတိုင်းဒေါသကအမြဲတမ်းကိန်းနေတဲ့အခါတဏှေသောအခါမှာခန္ဓာကိုယ်ကြီးကလည်းအတော့ကိုပင်ပန်းလွန်နေလို့နေပြီးရိခတ်ခြင်းတမြင်လဲခြင်းစားတဲ့ဝေယဝိဇ္ဇာကိစ္စတွေဆောင်ရွက်ပြီးသွားတဲ့အခါကျတော့မိတင်ကုန်တဲ့ကမိဘဘောကဦးကြီးကိုရည်အပြည့်ထည့်မိဘတွေမှာထင်းနေကိုအပြည့်အစီလိုက်ထည့်ပြီးသွားတဲ့အချိန်နဲ့မိကိုနောင်စားထည့်လို့မှွေးပြီးပြီလဲဆိုရောလူဘဝတုန်းကဆင်းရဲကြရတဲ့ကိုယ်ဆင်းရဲစိတ်ဆင်းရဲဒဏ်ချက်တွေတွေးယဟန်ဘဝရောက်လာပြန်တော့လေတရားလေးတော့နာကြားခွင့်မရဘဲနဲ့ကို့မြည်လောက်ရှိတဲ့ဘိက္ခုနီမာလေးတွေခိုင်းတာတွေလှုပ်ရတဲ့အကြောင်းတွေတွေးပြီးတော့သောနာထေရီအမေကြီးမိကလေးလုံရင်လည်းမိဘဘေးမှာအာရပါရနဲ့ငုံကြီးလိုက်တာမျက်ရည်တွေတပြိုင်ပြိုင်စည်းကြပြီးတော့ဓူလေးပေါ်မှာမိလေးတင်းရင်နဲ့ငိုလိုက်ရတာတဲ့ဘလောက်ကြာကြာငိုသွားတယ်ဆိုတာ तू မသိလိုက်ဘူးအငိုတိတ်လို့သတိရတဲ့အချိန်ကြတော့ပြိဿာကိုယ်ရှိမှထဲ့ထားတဲ့မိဘတွေကထင်းနေအကုန်လုံးကပြာဖြစ်ပြီးတော့မိတော်ငြိမ့်နေပြီဟုတ်လားတခါတခါများသောကဒဏ်ချက်တွေသိစက်ခံရရင်ပြိဿကကိုဘာဖြစ်လို့ဖြစ်နေတော့မှသိနိုင်ရဲ့လားမသိနိုင်ဘူးဒီတော့သောနာထေရီဒေါမနတစိတ်တွေနဲ့မျက်ရည်ဖြိုင်ဖြိုင်စီးပြီးတော့ငုံကြီးလို့ပြီးတဲ့အချိန်ဟဲကြည်စမ်းငါဘလောက်တောင်သောကဒဏ်ချက်တွေနှိမ့်စက်လို့ငိုလိုက်မိတယ်လေမသိလိုက်ဘူးငါထဲထားတဲ့မိဘတွေကထင်းစည်းကြီးတစ်ခုလုံးတော့မှမိလောင်လို့ပြာကျသွားပြီသေးသေးကြီးတစ်ခုလုံးမီးလောင်ပြာကျသွားတာကိုတွေးလိုက်တဲ့အချိန်ကျမှအိုးကြည်စမ်းငါစိုးစောကဒီမီးဘိုကြီးနဲ့အပြည့်ထဲထားတဲ့သေးသေးကြီးငါတိုက်လိုက်တဲ့လောင်စာမီးလေးကနေဆွဲလောင်သွားလိုက်တာအောင်မလေးဒီနောက်ကြီးတဲ့သေးသေးကြီးကပြာလေးဖြစ်သွားပြီးတော့ပြာဘဝမှာလေတဲ့လွင့်ဘာမှတန်ဖိုးမရှိအသုံးမဝင်တော့ပါလားဆိုတဲ့အတွေးအဲ့ဒီမှာသောနာထေရီစမြင်ပြီတဲ့ဟုတ်လားဟောဒီမိဘတွေမှာထင်းလိုက်တဲ့ထင်းတွေကငါတို့ရဲ့ခန္ဓာကိုယ်ကြီးနဲ့တူတယ်။ဟောဒီထင်းတွေကိုလောင်းလိုက်တဲ့မိတွေကငါတို့ရဲ့ခန္ဓာကိုယ်ကြီးကိုနေ့စဉ်လောင်းမြိုက်နေတယ်။လောဘမိဒေါသမိမောဟမိသောကမိပရိဒေဝမိတွေနဲ့တူလိုက်တာ။အိုးကြည်စမ်း
ထင်မုံကြီးကိုမိရေလောင်းသွားတော့ပြာမုံကြီးဖြစ်သွားတော့ဗာတံဘူးမမရတော့သလိုပဲငါရဲ့ခန္ဓာကိုယ်ကြီးကိုဟောရီသောကပရိဒေဝဒုက္ခဒုမနတာလောဘစတဲ့မိရေနဲ့သာအလောင်းခံထားရင်တော့ငါရလာတဲ့လူဘဝလူခန္ဓာကြီးနဲ့ထင်းနေပြာဖြစ်လို့ဗာတံဘူးမမရှိသလိုပဲဘာအနှစ်မှရှာလို့ရနိုင်မှာမဟုတ်တော့ဘူးပရိဒတ်ထင်းပုံမိလောင်သွားတာကိုကြည့်ပြီးတော့သောဏထေရီဝင်သွားတဲ့တန်ဝေကညာဟာအတုခိုးဖို့မကောင်းဘူးလားသောသောကသူထဲ့ထားတဲ့ထင်းပုံကြီးအခုမိလောင်သွားတော့ဘာဖြစ်သွားလဲအဲ့ဒါကိုကြည့်ပြီးတော့အိုးကြီးစံဟောရင်ငါထဲလိုက်တဲ့ထင်းတွေကငါခန္ဓာကိုယ်ကြီးနဲ့တူတယ်လောင်သွားတဲ့မိတွေကလောင်လိုက်လို့ထင်းတွေပြာကျသွားသလိုပဲငါရထားတဲ့ဟောရီခန္ဓာကိုယ်ကြီးမှလည်းနေတိုင်းနေတိုင်းဒေါသမိလောဘမိတွေသောကပရိဒေဝမိတွေကငါ့ကိုလောင်မြိုက်နေတာဒီမိတွေကသာငါမငြိမ့်တနိုင်ရင်တော့ငါလူဘဝလူခန္ဓာရတာထင်းပြဖြစ်သွားသလိုပဲဘာတန်ဖို့မှရှိမှာမဟုတ်တော့ဘူးကဲပရိဒတ်လူဘဝရတာဟာထင်းမိလောင်သွားသလိုပဲပြဖြစ်သွားတဲ့ပုံစံမျိုးဆိုရင်တန်ဖို့ကြံမှာမလားဘုဒ္ဓပရိသတ်ရနေတဲ့ယုတ်တရားနန္တရားစိတ်အစဉ်မှာနေတိုင်းလောဘဒေါသမောဟသောကပရိဒေဝဒုက္ခဒေါမနတစတဲ့မိတွေလောင်မနေဘူးလားဒီမိအလောင်းခံရင်ဒီတိုင်းသေသွားရင်ပရိသတ်ရေဘယ်ကိုသွားမလဲပြာဖြစ်သွားသလိုပဲလူဘဝလာတာဘာတန်ဖို့မှရှာမရဘူးဟုတ်လားဒီတော့သောဏထေရီတန်ဝေကညာရလာတဲ့ချိန်အိုးကြည်စမ်းငါသည်ငါကိုလောင်ကျွမ်းနေတဲ့လောဘဒေါသမောဟမိတွေသောကပရိဒေဝမိတွေကိုငါညှိတတ်မှဖြစ်မယ်တဲ့လူဘဝပြန်သွားရင်လေလူချမ်းသာငါအတွက်မရနိုင်တော့ဘူးယဟန်ဘဝရတဲ့အချိန်မှလည်းမြင့်မြတ်တဲ့တရားမှငါမရရင်ယဟန်ချမ်းသာမရနိုင်ဘူးလို့တန်ဝေကညာနေစိတ်ဓာတ်ဤထက်သန်စွာဝင်လာတဲ့အချိန်ကဗျာကရာမျက်လုံးအင်းကမျက်ရည်လေးတွေကိုသုံးလိုက်တဲ့အချိန်တဲ့ရှင်တော်မြတ်ဗျာလည်းဇေတောရွှေကြောင်းတော်မှာတရားဟောနေပြီမယ်ရှင်တော်မြတ်ဗျာရဲ့ထုံးစံတော်အတိုင်းပဲကြွတိုက်တဲ့တတ္တဝါတွေကိုတကူတော်နဲ့ဖြန့်ပြီးတော့ကြည်လိုက်တဲ့အချိန်ဘေကုဏီမတို့ရဲ့မိတဲ့ကုန်ထဲမှာသောကရီဒုက္ခရီနဲ့ဝေဝေဆာဆာငိုကြွေးရင်ကနေပြီးတော့အမြင်မှန်တန်ဝေကညာနေရင့်သန်နေတဲ့သောဏထေရီဘိက္ခုနီမကြီးကိုမြင်တွေ့လိုက်တဲ့အခါ"အော်ကြည်စံငါသမီးသောဏထေရီတန်ဝေကညံနေပေါ်နေပြီ"တဲ့"ငါဘုရားဒီအချိန်သာတရားဓမ္မဟောကြားပေးနိုင်ရင်တော့ငါသမီးကတကယ့်ကိုတရားသူတရားမြတ်ရတဲ့လမ်းကြောင်းပေါ်ရောက်နေပြီ"ဆိုတာသိတော်မူတဲ့အတွက်မြတ်စွာဘုရားကတရားဟောနေတာကတော့ဇေတုံအကြောင်းမှဟောနေတယ်သို့တော့ရောင်ကြီးတော်တွေလွတ်ပြီးတော့သောဏထေရီရှိနေတဲ့မိတင်းကုန်ထဲကိုပို့လိုက်တာပြည်သက်ရင်သောဏထေရီစိတ်သက်ကလေးကလည်းပြောင်းလာတဲ့အချင်းရောင်ကြီးတော်တွေတဝင်းဝင်းလင်းလက်သွားတော့စိတ်ထဲသိလိုက်ပြီအိုးကြည်စမ်းငါဖြစ်နေတဲ့ငါရဲ့စိတ်အစဉ်ကိုဘုရားရှင်ကိုတော်မြတ်ကသိနေပြီအိုးဒါကြောင့်ငါသားကြီးကိုငါအားကိုးတာပေါ့ကြည်စမ်းသူ့အမေဖြစ်နေတဲ့ငါရဲ့အပေါ်မှာငါကိုပြစ်မှတ်ထားတဲ့ငါသားကြီးကရောင်ကြီးတော်လေးနဲ့ငါထံကိုကြွလာတာငါသားကြီးငါကိုဗာမ ्या ပြောမလဲဆိုတဲ့စိတ်အစဉ်ဝင်သွားတာပြိဿအလွန်သောကတွေများနေတဲ့အချိန်ရှင်တော်မြတ်ဘုရားကြွလာတဲ့ဆိုမှတော့သောဏထေရီရဲ့စိတ်ဟာနစ်သက်တဲ့စိတ်ဖြစ်မလားဝမ်းနေတဲ့စိတ်ဖြစ်မလားနစ်သက်တဲ့စိတ်တွေဝမ်းမြောက်တဲ့စိတ်တွေအာရပါရတလိမ့်လိမ့်တက်လာတဲ့အခါသောဏထေရီရဲ့တရားတရားတွေအမှန်နဲ့ပေါ်လာတဲ့အချိန်ရှင်တော်မြတ်ဘုရားကရောင်ကြီးတော်ပို့လို့ပြီးတော့တရားဓမ္မဟောကြားလိုက်ပါပြီယောဇာဝဒသတ္တဇိဝေကုသိတောဟိနဝီရိယောဧကဟံဇိဝေတံတေယောဝီရိယမာရပတောတဏံချစ်သမီးသောဏတဲ့ဟောရီလူဘဝလူခန္ဓာရတဲ့အချိန်မှာအသက်အရွယ်ငယ်တာရွယ်တာလက်တာကြီးတာတွေချိန်ဆလို့မနေပါနဲ့တကယ်သရာတရားကောင်းတကယ်ဝရိယတရားကောင်းနေဆိုရင်ငါသမီးလည်းပဲအခုတထိုင်အတွင်းမှာတရားသူတရားမြတ်တွေရနိုင်ပါတယ်အနှစ်တရားနေရပေမဲ့ဝရိယကင်းပြင်းပြီးတော့နေရရင်ဘာတန်ဖို့မှမရှိပေမဲ့ဝရိယတရားထက်ထက်တန်တန်မြင်းမြင်းမြန်မြန်လေးနဲ့ကြိုးစားအားထုတ်ပြီးတော့
တဏှာဤတခဏလေးပဲသင်ချစ်သမီးလူဘဝမှာနေရပါစေ။အဲဒီသမ္မာပဒံလုံးလဝရိယတရားလေးနဲ့နေရရင်ဖြင့်ငါသမီးနေရတာမြတ်ပြီတဲ့။မြတ်စွာဘုရားကဥစဉ်တို့တရားအစမှာဖွင့်လိုက်တဲ့ဂါထာလေးနဲ့သောဏထေရီအမေအိုကြီးကိုနံပါတ်၁ဝရိယမောင်းတင်ဖို့ဟောလိုက်ပြီ။ပရိသတ်ကြီးဘာဟောလိုက်ပြီလဲ။ရှင်းစင်နာကနေတဲ့ဒီအမေကြီးဝရိယရော့ကြသွားရင်တရားအထုတ်ဖြစ်ပါမလားမဖြစ်နိုင်ဘူးဒါကြောင့်ဝရိယကိုမောင်းတင်ဖို့ဟောပြီးတဲ့အချိန်ကျတော့ဟာဟုတ်တာပေါ့ငါမှတတိကောင်းသေးတယ်ခန္ဓာကိုယ်ကြီးကိုငါသိနိုင်သေးတယ်ငါသားကြီးကိုယ်တိုင်ငါ့ကိုတရားတွေဟောနေတာဒီအချိန်ငါသိချာနာသိချာရှုလိုက်ရင်ငါဝရိယဟာအထုတ်ထိရောက်နိုင်တာပေါ့ဆိုတဲ့မန်နေသောဏထေရီတက်မလာဘူးလားဝရိယရီထက်တဲ့တန်တန်နဲ့မိမိရဲ့ယုတ်တရားနန္တရားပေါ်မှာမဖြစ်သေးတဲ့ဝိပဿနာဉာဏ်ဤဖြစ်ပေါ်လာအောင်ကြိုးစားလို့တူဝအောင်အထုတ်လိုက်တာသောဏထေရီရဲ့မှတ်ဉာဏ်ကိုရှင်တော်မြတ်ဘုရားသိလိုက်တော့ယောဇဝောတတံဇီဝေအပ္ပသံဥဒယပယံဧကဟံဇီဝေတံတေယောပသတောဥဒယပယံမြတ်စွာဘုရားကအဲ့ဒီမှာဝိပဿနာမှတ်ဖို့စတင်ပြီးတော့မိတ်လိုက်ပြီဟုတ်လားချစ်သမီးတဲ့လူဘဝလူခန္ဓာရလာတဲ့အချိန်ဟောဒီယုတ်တရားနန္တရားရဲ့ဖြစ်ချင်းပြချင်းလေးကိုမှသိတဲ့ဥဒယဘုရားဉာဏ်ကိုမရမင်းနဲ့သိသွားရမယ်ဆိုရင်နှစ်ပေါင်းတရားကာလကြောင်အသက်ရှိပါစေအဲ့ဒီအသက်ရှင်ခြင်းကမမြတ်သေးပါဘူးဝိပဿနာဉာဏ်ဥဒယဘုရားဉာဏ်လေးနဲ့မြတခဏလေးအသက်ရှင်ွင့်ရမယ်ဆိုရင်အဲ့ဒီအသက်ရှင်ခြင်းကမြတ်သောအသက်ရှင်ခြင်းဖြစ်ပါတယ်ချင်းသမီးမလျှော့နဲ့အဲ့ဒီဝရိယကယုံတရားနံတရားရဲ့အဖြစ်အပျက်အကြောင်းအကျိုးကိုအမှန်တိုင်းသိတဲ့ဝိပဿနာဉာဏ်လေးရအောင်ငါသမီးအားထုတ်လိုက်စမ်းလို့မြတ်စွာဘုရားကဒုတိယဂါထာနဲ့မိန့်လိုက်တဲ့အချိန်ရှင်တော်မြတ်ဘုရားကလည်းရောင်ကြီးတော်ပုတ်လုံးလုံးခေါ်ကြပေးနေတယ်သောဏထေရီဘိက္ခုနီမာယီလည်းမိမိရဲ့ယုတ်တရားနန္တရားကိုစတင်လို့ရှုပွားလိုက်တာအဲဒီမိတင်ကုန်တဲ့ကမိဘရဲ့မိမပဲဝိပဿနာဉာဏ်အဆင့်ဆင့်ရသွားလိုက်တာအနိစ္စဒုက္ခအနတ္တအချက်တွေပိုင်းပိုင်းခြားခြားနဲ့သိနိုင်သွားပြီဝိပဿနာဉာဏ်ဆိုတာကအနိစ္စဒုက္ခအနတ္တကိုရှုတာမဉ္ဇဉ်ပူဉ္ဇဉ်ဆိုတာကအဟုဘအငိမ့်တဲ့နိဗ္ဗာန်ကိုရှုတာဟုတ်လားဒီတော့သောဏထေရီရဲ့သဒ္ဒါနဲ့ဝရိယတတိပေါင်းပြီဆိုတာရှင်တော်မြတ်ဘုရားသိလိုက်တဲ့အခါယောဇဝဒသဒ္ဒံဇိဝေအပ္ပဒံဓမ္မမုဒ္ဓမံဧကဟံဇိဝေတံတေယောပသတောဓမ္မမုဒ္ဓမံအစစ်အစစ်ဟောသွားတာနော်ဒုပရိသတ်မျက်စိမလင်နဲ့ဟုတ်လားနံပါတ်၁သဒ္ဒံနဲ့သမ္မဗရဝရိယရှိဖို့ဟောတယ်နံပါတ်၄ယုတ်တရားနန္ဒရားကိုဝိပဿနာရှုပွားဖို့ဟောတယ်ဝိပဿနာဉာဏ်ဤအစင်းစင်းတက်သွားဆိုတာသိပြီဆိုတဲ့အခါကျတော့မြတ်စွာဘုရားကသောဏထေရီရောက်ရဲသွားမှဆိုလို့ခြေသမီးဒီလောက်နဲ့မရက်နဲ့ငါသမီးဆက်အားထုတ်မဉ္ဇဉ်ပူဉ္ဇဉ်အထိအရောက်သွားစမ်းဆိုမိန့်လိုက်တာဒီဘဝဒီသာသနာဤထဲမှာနေရတဲ့အချိန်အမျက်ဆုံးဖြစ်တဲ့မန္တိရံပူလေးရံနိဗ္ဗာန်လို့ခေါ်တဲ့လောကုတ္တရာတရား၉ပါးအမျက်တရားနည်းနဲ့များဒီဘဝဒီသာသနာမှာတခဏလေးအသက်ရှင်ခွင့်ရပါစေ။အဲ့ဒီအသက်ရှင်ခြင်းကတော့တကယ်မြတ်တဲ့အသက်ရှင်ခြင်းဖြစ်ပါပြီလို့ရှင်တော်မြတ်ဘုရားကတတိယဂါရနဲ့ဟောလိုက်တဲ့အချိန်။သောဏထေရီကလည်းပြိသက်ဝရိယသဒ္ဓါတတိသမာဓိညီညီနဲ့မှတ်လိုက်တာ။ဝိပဿနာဉာဏ်ကလည်းမဉ္ဇဉ်ပုံရအဆင့်ဆင့်တက်သွားလိုက်တာ။ရှင်တော်မြတ်ဘုရားရဲ့တရားဒေသနာဆုံးတဲ့အချိန်မှာတော့မန္တိစေဘုံလေးစေအဆင့်စင်ရပြီးတော့ပဋိသင်္ဘိဒာဉဏ်၄ပါးအဘိညာဉ်၆ပါးသမာပတ်၈ပါးနဲ့တကွာသောဘုံဗုဒ္ဓေကသောဏထေရီတို့ဘုံဗုဒ္ဓေကသောဏထေရီအမည်ရပါတဲ့ဘိက္ခုနီမကြီးတိအရဟတံခိလေသာအလောကင်ကွာယဟနာဆင်းသောအပ္ပမုနေကောင်းစွာမသွေရောက်တော်မူခဲ့ပါပြီတတိသာဓုသာဓုသာဓုပါရယသေတ္တေသောဏာတိဘိက္ခုနိမာယိကိုရှင်တော်မြတ်ဘုရားကဝရိယတရားထားဖို့ဟောလိုက်တယ်ဝိပဿနာဉာဏ်ထက်သန်ဟောလိုက်တယ်
ဒီလောက်နဲ့မယမနာတလဆက်သွားတော့မညာပူညာရအောင်ဟောလိုက်တဲ့အခါအသက်အားဖြင့်80နာကတ်နေတော်လေယဟနာဖြစ်တာမှလေပြိဿပဋိသင်္ဘိဒာညာ၄ပါးနဲ့တွဲရသွားတယ်အဘိဓိ၆ပါးနဲ့တွဲရသွားတယ်သမာပတ်၈ပါးနဲ့တွဲပြီးတော့ရသွားတယ်ဆိုတော့အမျက်ဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာဒီဘဝမှာပဲအရှင်လက်လက်မျက်မှောက်ပြုမသွားဘူးလားပြိဿအသက်အားဖြင့်ကြည့်ရင်ဘယ်လောက်ဖြစ်နေပြီလဲ80အရေးကြီးတဲ့ဝရိယဟာတန်ဖိုးရှိအောင်သုံးလိုက်တော့80လည်းပဲညာတာမဖြစ်ဘူးလားအဲ့တော့တို့အမိကြီးတွေအကြောင်းတွေဘာမှမပြနဲ့ကြီးတာငယ်တာဗဒါနမဆိုင်ဘူးပြိဿယဝရိယနဲ့သဒ္ဓါထက်တန်မှုအရေးမကြီးဘူးလားအရေးကြီးတယ်ဟုတ်လားဒီတော့ပြိဿမြန်မြန်ပြောဆိုရှင်တော်မြတ်ဘုရားကလည်းတရားဝဲကြီးကိုသိမ့်လိုက်ပါပြီမြတ်စွာဘုရားတရားဝဲပြီလို့ပြန်လာတဲ့ဘိက္ခုနီမာလေးတွေကြောင်းရောက်လာတဲ့အခါအမိကြီးအလိုဆိုရင်အညာကရင်ွေးနေတာလားဒေတာပါတယ်ကိုယ်တော့ရည်ရည်နဲ့ဖြည့်ထားပါတယ်လို့အေးရတယ်ကနေပြောလိုက်တော့ခုမှသူကအစိုးရတွေကဒီကလေးမလေးတွေပညာပြကျင်တော့မိတွေလည်းညှိရင်နှူးကြီးလည်းမှောက်ကိုထားလိုက်ဟုတ်လားဒီတော့ဘေးကူလီမလေးတွေကတခါတည်းခြေသေးဖို့ရင်ွေးလေးနဲ့ဆက်ဖို့ဝင်သွားတဲ့အခါကျရင်မိလည်းမရှိဘူးရင်နှူးလည်းမှောက်တော့ဒီအမေကြီးလိမ်မမီထားစမ်းထားစမ်းညာကြီးသကောင်ထန်းထန်းစမ်းဆိုခိုင်းလိုက်တဲ့အချိန်ကျမှမဟုတ်ပါဘူးသမီးလေးတို့ရဲ့သွားကြည့်ပါအိုးရင်နွေးတွေအမေတည်ထားပါတယ်လို့အကြိမ်ကြိမ်ပြောတော့မှသွားကြည့်လိုက်တော့ပြိဿဟောအမေရင်နဲ့ဖန်ဆင်းထားလိုက်တာမိဒီကလည်းရင်ရင်ရင်နွေးကလည်းတဝမ်းဝမ်းပွက်နေတာမြင်တော့မှစောစောကစွာတိကစွာတာဘိက္ခုနီမာလေးတွေသဘောပေါက်သွားပြီ။အော်ကြည်စမ်းအမေကြီးကအမေရင်တော်ရနေပြီပဲ။စောစောကငါတို့လာကြည့်ကမိနဲ့မရှိဘူးရင်နွေးလည်းမရှိဘူးအခုတဝမ်းဝမ်းပွက်လို့မိဒီရဲလို့ပဲလို့သိသွားတဲ့အခါပြိဿရင်ယဟနာမဖြစ်သေးပေမဲ့ယဟနာရဲ့အကြောင်းတော့သိမနေဘူးလားသိပါဗျာအကုန်လုံးဝမ်းနဲ့ပူဆွေးသွားနဲ့အမေကြီးတန်းကိုပြေးကြပြီးရွသေးစွာလက်အိုလေးလေးချီမိုးပြီးတော့ဥနှင်းချလို့ဆောက်ထားကြပြီးအမေသမီးတို့မှာပါတဲ့အမေဒါပဲကြံတော့တာပေါ့ဟုတ်လားအော်ဖို့ကောင်းလိုက်တာအမေကြည်စမ်းသမီးတို့ကတော့နေတိုင်းဘုရားကျောင်းမှာတရားသွားနာအမေကကျောင်းမှာစောင့်ကျောင်းမှာစောင့်နေတဲ့အမေကကိလေသာကင်းတဲ့အမေငြိမ်ရတဲ့ယဟန္တာကြီးဖြစ်နေပြီအမေဘလို့ကြိုးစားလိုက်တာလေဆိုတဲ့အကြောင်းကိုပြောတဲ့အချိန်မေးတဲ့အချိန်ကျမှသောဏဒေဝီဘိက္ခုနီမာကြီးကအဆင့်ဆင့်သူတွေ့ခဲ့တဲ့တရားသူတရားမြတ်အကြောင်းကိုပြောနောက်တနေ့မှမြတ်စွာဘုရားသရဉ်ဆုံးတော်မူတဲ့ဇေတွန်ရွှေကျောင်းတော်မှာညာတော်ကမိဖို့ပဲမှာမိလုံရင်ကလည်းငိုကြွေးလို့တန်ဝေးကညာရတဲ့အချိန်ဝရိယတရားရင်ထက်ထက်သန်သန်နဲ့အာထုံနိုင်လို့ယဟနာဒီမာကြီးဖြစ်သွားတဲ့အကြောင်းတစ်ပါးနဲ့တစ်ပါးတယောက်နဲ့တယောက်ပြောကြတဲ့စကားတွေမြတ်စွာဘုရားကြားတဲ့အချိန်နဲ့မြတ်စွာဘုရားကမိတ်နေဟဲ့ရှင်သားရှင်သမီးတို့မင်းတို့ငါဘုရားလာတော့ဘာပြောနေတာလဲမှန်လားပါဘုရားအသက်သာကြီးတဲ့မပြည့်စည်တဲ့ဝရိယအားကိုးလိုက်တဲ့အမေသောဏထေရီဘိက္ခုနီမာကြီးကိလေသာကင်းတဲ့ယဟနာဖြစ်ပုံကိုပြောနေကြတာပါဆိုမှဘုရားရှင်ကိုယ်တော်မြတ်ကအာလုံးသောဘိက္ခုနီမာပရိသတ်တွေအလယ်မှာသောဏထေရီဘိက္ခုနီမာကြီးကိုအကုန်လုံးကြားအောင်ဖွဲ့တူးတစ်ခုနဲ့ချီးမြှင့်လိုက်ပါပြီဣရဂံဘိက္ခဝေမမသာဝိကာနံဘိက္ခုနီနံအာရတဝရိယနံဘောဘောလေးကသောနာထေရိနဲ့ဘုရားရှင်ကိုယ်တော်မြတ်ကမိန်လိုက်ပါပြီ။ရှင်သာရှင်သမီးတို့ငါဘုရားရဲ့သာသနာတော်မြတ်ကြီးမှာဘေခုနီမာရဲ့အာလုံးထဲမှာထက်သန်တဲ့သမ္မပဒံလုံးလဝရိယရှိကြတဲ့ငါဘုရားရဲ့သမီးတော်ဘေခုနီမာအာလုံးထဲမှာတော့အေဟောဒီသောနာထေရိအမည်ရပါလေအသာဖြင့်80နာခန့်နေတဲ့ငါဘုရားရဲ့သမီးတော်သောနာထေရီပြီအသာဆုံးဖြစ်ပါပြီအတော်ဆုံးဖြစ်ပါပြီအမြတ်ဆုံးဖြစ်ပါပြီဟူ၍ဘဂဝါဘုန်းတော်ကြောင့်ပါသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဘဝဘုံဒီကသောနာထေရီဘဝဘုံဒီကအမည်ရပါတဲ့သောနာထေရီဘိက္ခုနီမကြီးကိုအာရတဝရိယဣရရကဌာနီထက်သန်တဲ့သမ္မပဒံလုံးလာဝရိယရှိတဲ့နေရာမှာအသာဆုံးအတော်ဆုံးအမြတ်ဆုံးဆိုတဲ့ဣတရရာတု၌သဘေတိကောင်းစွာမသွေထားရတော်မူခဲ့ပါပြီတည်း
စစ်စဲနာကနေပြီမဲ့ထသနဲ့သမဗရံလုံလာဝရိယတရားအခြေခံကောင်းနေနဲ့သွားလိုက်တာစစ်စဲနာကတဲ့အမေကြီးရောပြိတ္တိဓမ္မအောင်လံကြီးမလွဲ့နိုင်ဘူးလားဒါကြောင့်အမေဦးရဲ့ဓမ္မအောင်လံဟာဒီဘဝမှာလည်းဝင့်ဝင့်ကြွားကြွားလွဲ့နိုင်သလိုအမေကြီးအတွက်အမျက်ဆုံးနိဗ္ဗာန်ချမ်းသာရောသိကြမသွားဘူးလားသေးကြသွားတယ်။ကဲဒါကြောင့်အားလုံးနဲ့ထပ်တန်တဲ့သမ္ပဒံလုံးလာဝရိယတရားတွေနဲ့မဖြစ်သေးတဲ့အကုသို့တရားတွေကိုယ်ကာယကံဝစီကံမနောကံမှာမဖြစ်အောင်ထိန်းနိုင်ကြပါစေ။ဖြစ်ပြီးတဲ့အကုသို့ကံဤလည်းလုံးဝအသိမပေါ်အောင်စောင့်ရှောက်နိုင်ကြပါစေ။မဖြစ်သေးတဲ့ဒါနသီလဘာဝနာကုသို့တရားတွေလည်းကိုယ်ကာယကံဝစီကံမနောကံဤမှာဖြစ်အောင်ကြိုးစားနိုင်ကြပါစေ။ရှိပြီးတဲ့ဒါနသီလဘာဝနာကောင်းမှုကုသိုလ်ကံလေးကိုလည်းနေတိုင်းနေတိုင်းတို့ပါအောင်ကောင်းစွာမသွေးကြိုးစား၍စောင့်ရှောက်နိုင်ကြပါစေကုန်သတည်း